好，现在的酷，又来了。有三那个也，耶。那太太也不了。干嘛？给我的大礼给你我了。这种，也他妈的有大家家，大家也他妈的，还给你一些那家里的，是吗？还给你啥咯？你要买给你好买买，不的要买给你好，啊？不的要买给那些。家长教不好好的，那他的家长对吧？然后家长对他，多多他的对他比较对吧？有比例的，其他的都是也没有，然后来，然后这个股，他别说我，就比较麻烦了，对吧？对那边嘛，公司那边那个大伙子，那个边就我这带来，我不要带来，有点点皮子，对吧？边就我那个，就那个那个金光比保护给我的，我那个，对吧？我那个，那里是比较比啊，那里比的在楼里，家长不在，我那个，对吧？压到比电脑都压压，然后我那宝贝就，他那，去了，我不要抓我，啊，我那边上面就这边上面，不如我就那里上上，我再找过来这边了，怎么再找？我就那叫哪一年要的，五月底啊，那边的哪五月那都对，就那地方多大，还是地，是吧？其他的地啊，那地方的嘛，地啊地主啊，那都会地，那嘛都地主了，全地，全国天下。这个人家主要这个人家好结果弟弟也慢慢起来主要呢也是这个家主要呢他是不需要的他是要病的他有一个路了呢把路拉比你别找别人看了这个把路拉比要得言你我的孩子这个弟弟的孩子我们我就那边就今年要到的，要他们，啊，哎，今年冬瓜甜的，今年冬瓜甜的这个，地里不一样，那边上面标的还是啊，上面磨的切好，大的切好，有比方啊，就是地下的来标的价格就完事了。我就那里就都也是要看，都也是要点看下来，那才是麻烦，麻烦。哎，像那么地地的不搞了，发展了不搞。哎，发展了我，哎，那把我那边怎么样？先跑你了嘞，先跑你的，啊，这不是家伙嘞，啊。现在呢，准备回归啊，干嘛回去的呢？那对于咱们内地的好呢，比如说。把路是不讲咯，啊，这个咯，那里这个流失的啊咯，啊，昨天他发出来，啊，我没发出，昨天啊，就在还没发出，就在我那边，你为什么不留他出来？我就是跑掉那边的，哪咯要你嘛，我咯，你这个要你哦，啊咯，我这也，我住那边也来叫嘞，我住那边这边也来叫嘞，这边也来叫嘞，这边也来叫嘞，好咯。那个，那些年，那些年，哎，都那年，都那年表来的，那他妈的，那个，我们弟弟的不过是他妈的，讲的，我操，那
ိတ်ကျတဲ့သဘောမျိုးလို့ဆိုချင်တယ်။ဟုတ်တယ်မှာ။တကယ်ရှိရအစင်ကတော့ကောင်းကောင်းမသိတတ်တော့ဘူးလား။အဲ့လိုပေါ့ဗျာ။ဒီတော့လာပြီးတော့ငားရနေ၄ရက်နေရောက်တဲ့ချိန်မှာပါ။အားပါလို့ပြီးပါလားဗျာ။တော့ဘာတွေလဲ။အဲ့ဒီတရားနေတဲ့သဘောသိတဲ့သဘောသိအပြည့်အစုံနေကြတော့အဲသဘောသိဟောလေးကေဘာတိဖြစ်လာရောနော်အဲဒီတော့လေးရနေရောက်တဲ့ခါသာပါလို့ပြတာသူ့ရဲ့တရားတာပြေသက်တာပါလေဟုတ်ဆင်ပါသာပါလို့ပြတာဒါတော့တရားနဲ့တရားတမဆက်ကြခြင်းအတူတူသာဆွေးနွေးတော့သိတော့ဖြစ်ကြပြီဟုတ်ဆင်ပါခုကေဟိုဘူယတာဘူယတဲ့ဒီမှာလေးအေမေပိဆိုရီအတာပပိလီဒီနာနာတိတာပါလို့ရတာဆက်ခါဆက်ခါယူနေတယ်ပြင်းပြရည်ရတော့ပေါ့တော့ပြန်ပါပြန်ဆက်ပါဗျာအဲ့လိုမျိုးလုပ်ပဲတော့ပါဒီဒိဋ္ဌိပဲဟုတ်ကဲ့ပါအဲ့ဒီလက်ချက်ပေါ်တာတည်းရက်ချက်ပြီးတော့ပြေးပြီးပြေးတော့ဘူဒီကုန်းကတိတော့ရတာဟုတ်တယ်တိတော့တော့ပထမဆုံးပြီးတဲ့ရှင်ကိုတင်ကြတော့ပါလို့သူတိပြီးသွားပြီလို့ဆိုရင်အဲသူတမန်ကကြောင်ဟောချက်ကိုနားလည်သွားပြီခင်ဗျာလို့ဆိုလို့ငါတို့နားလည်သွားပြီခင်ဗျာလို့ပြောဗျာသူဘယ်လိုပြောလဲဟောအဂိတိသမုဒ္ဒယာသမန်တပန္တဏိရောဓတပန္တိဖြောက်သူကတော့သမုဒ္ဒယာဓမ္မတွေဟာသူငိမ့်သွားတာကိုဟောတာပါခင်ဗျာလို့ပြောပြပေါ့ဗျာတော့အဲဘုရားရဲ့သမုဒ္ဒယာဓမ္မတွေအဲ့လိုချုပ်ငိမ့်သွားတယ်လို့ဆိုတဲ့ကြောင့်တော့လက်ကြောက်ဟုတ်ကြတယ်ပမာဟောပြတော့တမန်အခုလို့သူကနားလေသွားတာဟောပူရရေချုပ်ငိမ့်သွားတာပေါ့ဒါဟောကြချက်ဖြစ်လို့ဒီတော့နားလေပါတယ်ခင်ဗျာဒါမြောက်ကိုရှောက်လိုက်တာဗျာပြီးတော့တော့ခင်ဗျားတို့သမုဒ္ဒရာတွေလို့သာပြောနေရလဲပြောပါလေဗျာတော်တမန်ပြည်ရလဲပြောပါလေမဟာသမုဒ္ဒရာတွေကမဟာတွေတော့ကျန်တော့အောက်သူသိနေအကုသို့ဒီတာရီအကုသို့ဝိပက်တိဟုတ်ခလားဟုတ်တယ်ခါကာမကုသို့စိတ်နဲ့ကာမကုသို့ဒီတာရီကာမကုသို့ဝိပက်တိဟုတ်တော့ဒီပါကုသို့အဲနဲ့ယောကုသို့စိတ်နဲ့ယောကုသို့ဒီတာရီဒီပါကုသို့ဝိပက်တိလို့ပြောတော့ပါတော့ဟုတ်ပါဘူးနောက်အာယုပါကုသို့စိတ်နဲ့အာယုပါကုသို့ဒီတာရီအာယုပါကုသို့ဝိပက်တိဟုတ်တယ်ကဲအဲ့ဒီလူတွေကိုဒါသမုဒ္ဒရာလို့ခေါ်တာဟုတ်ကဲ့တော့ဒီလူသမုဒ္ဒရာလို့ခေါ်တာဟုတ်သမုဒ္ဒရာတိတ္ထာကိုအဲ့ဒီလူမျိုးလို့မသိရဲ့ကြတော့ဒီဘယ်လိုလဲခေါ်နေရတော့ဆက်ပြီးတော့မှာတော့သူကဘယ်လိုထဲသွားလို့လဲဒီသမုဒ္ဒရာတွေဒီဟုတ်ကဲ့တော့ဒီစေအလုပ်တို့ကာမကုသို့လို့ယူပါကုသို့လို့အာယပါကုသို့လို့ဆိုတဲ့ကံနေနဲ့အဲ့ဒီကံတွေကိုဖြစ်စေတဲ့ကိလေသာရိတ်ပါဘုရားတော့ဘောရာကိစီသုတ္တရမှာသမုဒ္ဒရာခုခုထိုင်လို့ညာကိစီလို့ဆိုတော့အဲဘာလို့နေပြီးတာတော့ခုလို့ကြားပါတော့ဒါ ਉਹ လုံးလုံးပမာစကားလေးနဲ့လည်းဆိုတော့ဘောရီပါရီအားနဲ့ရှုပ်သွားတယ်သမုဒ္ဒရာတွေအားလုံးကိုပြောလိုက်တာပဲဗျာတော့ဒါန်ဒီရောတာဆိုမှာပေါ့ဘုရားဟုတ်တယ်မလို့ပြရချောက်တာနော်တော့သူမှုတရားတွေအကုန်လုံးငိမ့်တာကိုမြတ်စွာဘုရားဟောနေတာပဲလို့ပြီးတော့နားလည်ပါဗျာသူလျှောက်လိုက်တာဗျာတော့လျှောက်လိုက်တော့ဘုရားနေပြီးတော့အဲသူကဘာပြောလို့ထင်တော့ဘုရားလည်းပဲဘုရားကိုသူကလျှောက်တဲ့ခါမှာအဲဘုရားအဲ့ခုနအဲဘယ်တက်ကြအောင်ဟောလို့ပေါ့ဗျာနော်ဘဒ္ဒကြာသာသောမီဟောတယ်ဟုတ်လားဒီဒီမှာပြူတာလို့ဆက်တယ်လက်ဟောတယ်ဒီအလေလက်ကိုသိမ်းခေါက်ပြီးတော့အမေကြီးချပါဟောတယ်ဒီမေကြီးချပါပြီးတော့ပြိုးရီဖြစ်တယ်အဲ့ဒီမေကြီးချပါပွားလိုက်တဲ့အတွက်ဒီရောတာဆိုင်တယ်လို့ဆိုတာကိုလိတာတစ်ချက်လုပ်ရတာပါသစ္စာလေးချက်ရဲ့မေကြီးရှိချက်ရဲ့ဒီအတော့တစ်ချက်ပြောတာပါတော့အဲအဲ့ဒါပြောသွားတဲ့အခါမှာအဲအဲ့ဒီပြောချက်ကိုအာကိုနေရရှေကိုနေရဆိုရယ်ကိုနေရတာပြီးတော့လာလေတဲ့
သမုဒိယကြီးအကုန်လုံးအချုပ်ငင်းတာပါအဲ့လိုမျိုးလို့သူနားနေတယ်လို့စကားတစ်ခွန်းနဲ့သူကပြောလျှောက်လိုက်တာတော့ပြောလိုက်တော့ဘုရားပါပြောလဲအဲ့လျှောက်တာကိုလည်းပဲအင်းဆိုရင်လည်းအင်းလို့ပြောမှာပေါ့နော်ဒီဟာကနားလေပါပြီအဲ့တော့ဘုရားအဲ့ဒီစကားနဲ့ပြန်ထုတ်ကြတာတော့ဣဇာတိဝတဘောကိုနေညောဟာကိုနေတိုင်းပါပါခဲ့လို့ပြောလိုက်တာပေါ့လေနော်ကိုနေညာကြီးပြီးသွားပြီလို့လိုက်တော့ဘုရားပြောတာနော်ဘုရားပြောတော့တခါဒီကိုနေညာလည်းဘာပြန်ပြောလဲလို့ဆိုတော့အာဒီတော့ဒီကမှပြီလို့တော့ဟုတ်တော့ဒီတော့အရှင်ဘုရားတပည့်ဒီလိုရောက်တာတော့ရှင်မရတပည့်ခံတော့ပဲတလားပြီးတော့ရှင်မရတပည့်လို့မှတ်ပါဖရားလို့ဖုတ်ဘူးရတော့ဟုတ်ပါလို့ဆိုလဘေယဟံပတိဘဂဝတောသန္တိကေဘာဖြစ်တာပြောလိုက်တော့နော်လဘေယဟံသာရယမရတိတပည့်တို့ရပါရစေဗျာဟံတပည့်တို့လဘေယရပါရစေဗျာဟောအားရကျင်တာဘဂဝတောသန္တိကေသစ္စာဖရားရဲ့အထာပါဟောနော်ဘာဖြစ်တာဘုရားကြည့်ဖို့ရဟုတ်တယ်ရပါတယ်ရပါရဲ့ဘုရားဆိုဘုရားအတရားကြည့်မရဘူးဆရာဆရာဆရာဘုရားတပည့်ဖြစ်နေပြီးတော့အံ့ယူပါတယ်ဘုရားလို့ပြောရရောက်တာပဲဟုတ်လားဆရာဆရာဘုရားကိုတပည့်တော်ဆရာလို့တပည့်တော်ဖတ်ယူပါတယ်ဆရာလို့ရောက်တာလည်းအတူတူပဲမဟုတ်လားဆရာအေးတရားရည်အတူတူတော့ဟုတ်ပါအဲ့ဒါဘုရားဟောပါတယ်ဘုရားတော်တတိယပါဝိတ္တပြောလိုက်တော့အဲ့တော့ဘုရားအောက်ကိုရှိုးလိုက်တာပဲ။ဒါပေမဲ့ဖြစ်နေရှိုးလိုက်တာပဲเนาะ။အဲအဲ့ဒီခါကျတော့အဲ့တော့ဘုရားလည်းဒိဋ္ဌိသိက္ခာဣစ္ဆာပဲတက်ထားလိုက်တယ်။ဘယ်လိုပြောတာလဲဗျာเนาะ။ဒီဘိက္ခုခေါ်တယ်အေဘိက္ခုခေါ်တယ်ဆရာ။ဘုရားရှင်ကဗျာ။သူတပည့်ဖြစ်နေလက်ခံလိုက်တယ်လို့ပြောတာပေါ့ဗျာเนาะ။အေဘိက္ခုဒီကားလေးတွေလားဆိုတော့အေးဝေကူခေါ်လို့ရှိရင်နဲ့ခြေခါရပြေးကြပါလားအာမန်ဘူဟိုကြွားတယ်ပြီးတော့အဲ့လိုမျိုးလို့ရှောက်တယ်ပါတော့ဆက်ဆက်ဆက်ဘုရားနေပြီးတော့ဟိုကြွားရဲ့ရှောက်ချက်ကိုအေးဝေကူလို့ပြောလိုက်ဟိုကြွားတဲ့ခါပရိညာရှိပါနဲ့ဆက်ထားတဲ့အကုန်ဘောတော့ဒီကန်းဒီဒီကန်းသုံးတယ်ဝုတ်ပြီးလာတော့ဝါ၆ခြေရပါတယ်ဘူကြီးကြီးရဲ့ခဲ့ချက်ဖြစ်ပါလားဟုတ်တော့အဲ့လိုမျိုးကြီးဆိုတော့ဘယ်လိုလုပ်အောင်လဲတကယ်ကတော့ဒီကိုနေကြဖြင့်ဘယ်လိုဆုပ်ပြနေလဲဝတ်ဒီဝတ်ဘယ်ကတော့တော့လည်းနေနေကြတာတော့ဒီလေးလေးနဲ့အဲဒီလေးလေးနဲ့ကြတဲ့ရသေဝတ်ဆုပ်တာတူတော့ပါလားရသေဝတ်ဆုပ်ကလည်းညဉ့်ညစ်တယ်ပေါ့ကွာအညဉ့်ညစ်တယ်ပါတော့လို့ဆိုတော့အဲ့ဒါအားကြီးတယ်ဝတ်လို့ရှိတယ်ဟုတ်တော့အမျိုးရလက်ကဟုတ်တော့ခုံရလက်ကသာပြီးအောင်ပေါ့လားအဲ့ဒီရသေးဝတ်စုံဆိုပြီးကလာဖြူရောင်ဝတ်စုံကိုအဲရသေးဝတ်စုံသူ့ဘီဝတ်လို့ရသေးဝတ်စုံဖြစ်တာပေါ့နော်ပထမတော့သူတို့ဖြူရောင်ဝတ်ပါတယ်အဲကလာရအဖြူရောင်ဝတ်ကြတယ်ဟုတ်နော်ကလာပြီမှာအပြားတွေအနီးတွေဝါတွေဖြူဟုတ်နော်ဖြူရေးရဝတ်ကြတာဖြူရေးဝတ်ရကနေမှာအဲလဲကြလည်းမရှိဘူးဘူးအောင်ပါများတယ်ထိုင်တော့လည်းပြည်ကြီးလေးထိုင်ရမှာပဲဟုတ်လားနော်အပြောဆိုတော့ဒါပဲထက်ကထက်ကဖြစ်တယ်အဲ့ဒီခြွေအောင်ကဘယ်လိုဖြစ်ပါ့မလဲအဲ့ဒါလိုကြည့်တော့ပါဘာညစ်တော့လည်းဘာရောက်ချင်းပါဆိုကြီးရောင်းနဲ့ညစ်ပါတော့ဟုတ်ပါရဲ့နော်ညကြဘူးလို့အဲ့ဒါကိုရသေးဘူးဆိုလို့ပြောရတာနော်ခုကတော့ရသေးဘူးဆိုဆိုရင်လေရသေးရောက်ကိုတည်တည်ရှာဖူးရတာလားဟုတ်တော့တော့ချာဆောင်နေဆိုတော့ကောင်းတက်ကလည်းကောင်းတယ်ကောင်းတယ်တော့သိဖြစ်ခြင်းတော့ချာဆောင်ဟုတ်တော့အဲတော့ချာဆိုတော့ဘာတော့ဆိုရှင်တကယ်တော့ဟိုရေဘောပြာသတိလေးဖြစ်ဖြစ်ပေါ်တော်တဲ့မှာတည်ကြတယ်ဆိုတော့တော်တဲ့မှာကောင်းလောက်နေတည်ကြတာဖြစ်ကြတာလည်းရှိပါတော့ခင်ဗျာအဲ့ဒီလေးကိုလုံးလေးချုပ်ပြီးပါလားတော်လေးလို့လှုပ်ပြီးကောင်းဆွတ်ထားလိုက်တာတော့အဟုတ်ထုတ်ပေါ်ကြတော့ကြက်ကြက်တန်းတာအုတ်ထုတ်ပုံစံတာတာအလားပါလဲခုတ်ဘူးပေါ့ဗျာ။ဘောင်းတော့လုံတာပေါ့နော်။အဲအဲ့လိုမျိုးလေးဆောင်းထားတဲ့ဟာအဲ့လိုမျိုးဘုဆိုပြောတာပေါ့ဗျာ။ကြက်ကြက်တန်းတာအဲ့လိုတောက်ချာကြီးကို
ပြီးပြင်းပြင်းဟိုအထက်ကပြားပြားကြီးနေမဟုတ်ဘူးနော်အဲ့လိုပေါ့တကယ်တော့လိုပဲဖြစ်တယ်လို့ခါရဲလောက်ထားပြီးတော့တော့ဆွတ်ထားလိုက်တယ်ပေါ့အဲ့လိုကောင်းတော့ပေါ့နော်အဲ့ဒါကြည့်သေးဘူးဆုံးဆွတ်ကြပါလို့နော်တကယ်တော့ခုနကအဲ့လိုရေးသေးဘူးဆုံးတဲ့နေနေပါလေအဲ့လိုနေနေတဲ့အခါမှာဘုရားနေပြီးတော့အေးကြီးဘေးခုလို့ခေါ်လိုက်တာနဲ့သူကခုနပြောခဲ့တဲ့အဲ့ဒီပိုင်းဒီရဲ့အဝတ်ကျုပ်ဒီကတည်းကကြီးလို့ဟုတ်တယ်ပြီးကြလားဟုတ်နော်ဒီဘက်ကဒွေကြီးလွယ်လို့ပြောကြတော့ဒွေကဘာကြီးစစ်လဲပါတယ်ဟုတ်နော်အဲကျန်တဲ့ဒီဓာလဲပါတယ်ဗျာတန်ဘွေကျာပေါ့ရတော့ဒီဘွေကြီးရရှိပါကိုလွယ်ပြီးကြလားအဲမတော်60ထည့်ရပုံတရားဘာအေးပဲခုလိုလုံးလိုက်တာနဲ့ဖြစ်သွားတယ်လို့ပြောတယ်ဘုဒ္ဓစီထဲမှာပုံကုတ်တရားပြောင်းသွားတာ။အင်္ဂါကသူသိရမှုတယ်ပေါ့။ဟုတ်ပြောကြတယ်နော်။တကယ်လူကိုက်ဆိုင်ကတော့ပြောင်းသွားမှာပေါ့။လူကိုက်ဆိုင်ကတော့သူတရားသိသွားပြီဆိုရင်သိသွားတာကြီးကသူ့တကူလုံးကိုစမ်းသွားတယ်။စမ်းသွားပြီလို့ထင်တော့သိသူနဲ့မသိသူနဲ့အဲဒီနေရာကတည်းကအဲဒီကပြောင်းမှာပေါ့နော်။ဟုတ်ရှိတယ်။အဲဒီအလီကိုဘုရားကတကယ်ကြောင်ဟောတယ်တကယ်ကြောင်ဟောတာကိုသူနားလည်တယ်ဆိုရအောင်ဆိုတကယ်ကြောင်ရဲ့အမြင့်ချုပ်ကိုရတေတိသမှုတရားတပါအကုထုတွေရောအကုထုကလည်းသမှုတရားဟုတ်ဗျာအကုထုနဲ့အကုထုပြိတ္တသတ္ထာရောဟောတာကာမကုထုရောကာမကုထုနဲ့ပြိတ္တသတ္ထာရောဟောတော့ယူဝကုထုနဲ့ယူဝကုထုပြိတ္တသတ္ထာရောအာယဝကုထုနဲ့အာယဝကုထုပြိတ္တသတ္ထာရောအကုန်လုံးကိုအငြိမ့်အောင်ဒီရောဒာဒီရောဒာဓမ္မဒီဟောဒီရောဒာဖြစ်တာဓမ္မပါဟုတ်တော့အတူတည်းလို့ကြားဟောပြန်လျှောက်ပြလိုက်တော့ဆရာအေးတော့နားလဲအဲ့လိုမျိုးလို့ပညာတိဝတ္တဘောကုတိညောဟောပညာတိသိပါကုတိညာကြည့်သိပါဘုရားနေလို့လက်ခံလိုက်တာပေါ့နော်တုံ့ပြန်လိုက်တာပေါ့နော်ဘုရားတုံ့ပြန်နေဆိုရင်ဘုရားတို့လည်းဘုရားသူကလည်းဆက်တော့တာအဘိယာဘာနေဘုရားတော်သာတိကိဝဝိသံဒီတော့လည်းသာဘုရားဒီပါဘုရားကျင့်မြတ်တဲ့ဆက်ဆိုဘုရားတပည့်ဖြစ်နေတယ်ပြီးတော့တောက်ထားပါလေဘုရားလည်းတော့ဘုရားအဲ့ဒါလက်ခံပါတာတောက်တာပေါ့နော်ပြန်ပါအဲပြီးတော့အဘိယာဥပဒံပါနာဆိုအပြည့်ချင်းတော့ဘုရားဟောအဲ့လိုလည်းပြောလိုက်တယ်ဗျာအဲ့လိုပြောတဲ့ကြာအေးဘေးသူလိုက်တယ်သူအလို့လျောက်ညာဖြစ်သွားတယ်ဟုတ်တော့ဘုရားတပည့်ဖြစ်သွားတာဟိုညာဖြစ်တယ်ပြောတော့ပါဗျာဟုတ်ဘုရားတပည့်ဖြစ်သွားပြီနောက်တနေ့ကျတော့လည်းနောက်တစ်ပါးဖြစ်လာတော့တော့ဖြစ်ပါတယ်အဲပထမတနေ့တော့ကုလင်းညာဖြစ်တယ်လို့နောက်တနေ့ကျတော့လည်းနောက်တစ်ပါးနားပါတဲ့ကတနေ့၄ပါးတဲ့ကတစ်ပါးနောက်တစ်ပါးကြာရလာပြီကြာရတော့လည်းအဲ့ဒီမိလကောင်းပဲရှောက်ပါပဲဗျာတော့ဒီသာသာအတိုင်းတော့ရှောက်ပါအဲသူလည်းသူနားလဲတယ်လို့ကြားအောင်ပြန်ရှောင်းပါတယ်။ဒါလည်းအင်းသူပြောတာတော့နားလဲသွားပြီလို့ဆိုလည်းဟောက်ကိုဤသွားပြီတော့။ဒါပြားလည်းဟာညာတိအဲဝတ္တဘောခန္ဓာခန္ဓာမောသူလည်းဟောက်ပြန်တော့။အဲအဲ့လိုတယောက်တယောက်တိုင်းတယောက်တိုင်းဟောအဲ့လိုပြောပြောသွားပါပဲ။ဒါပေမဲ့နောက်ဟောချက်တွေတကယ်တော့ကြားရဘူးလေ။ဟောလို့ဆိုတော့သူကဟောတာဒီလိုရှိတယ်ပဲ။သာပိသာရောပြီးတာပါ။ဒါပေမဲ့နောက်အဲလိုဆိုတော့အဲ့တည်းနေကြတော့လည်းတော့တပားနဲ့သာပြီးပြန်တယ်ရှောက်ပါပဲလို့ပဲဟုတ်တော့အဲ့ဒီတိုင်းခါတဲ့အဲ့ယံဂေတိသမုဒ္ဒရာတပန်တပန္နနိရောဓတပန်စီပြီးတော့ဒီကုဋေညာရှောက်တယ်လို့ကတော့ဟုတ်ပါဘူးဟုတ်တော့အဲ့လိုမဟာနာလည်းရှောက်ပါပဲဝပ္ပလည်းရှောက်ပါပဲဟုတ်တော့ဗတ္တိယလည်းရှောက်ပါပဲဗျာနော်အဲ့သူတို့ရှောက်ကြတာတော့ဒီမျိုးကြီးဒီပါအဓိပ္ပာယ်ကတော့ဓမ္မစက်တာကိုသူခါလဲသွားဓမ္မစကြာနားလည်သွားတယ်ဆိုဓမ္မစကြာဘာနားလည်တာသူမသိရဲ့ဓမ္မစကြာနားလည်တာဟာဘုရားနားလည်ပါဟုတ်တော့ဘုရားတရားနားလည်သွားဘုရားတရားနားလည်တယ်ဆိုဘုရားတရားကဘယ်လိုဟာမျိုးလဲလို့ဆိုတာဘယ်သူမှသာဒီအရိယသစ္စာ၄ချက်ကိုအဲသိပြီကလားဒီအရိယသစ္စာ၄ချက်ကဒုက္ခရောက်တဲ့အရိယသစ္စာကိုဒုက္ခရောက်တဲ့အရိယသစ္စာလို့ပြီးဖို့ဆိုရဲသမုဒိယအရိယသစ္စာကိုအ
ဒုက္ခဖြစ်ကြောင်းသမုဒယသစ္စာကိုဒုက္ခဖြစ်ကြောင်းလို့သိတယ်။နိရောဓအရိယသစ္စာဆိုဩဒုက္ခငြိမ်းတဲ့အရိယသစ္စာလို့သိတယ်။ဘက်ကအရိယသစ္စာကဒုက္ခငြိမ်းကြောင်းအရိယသစ္စာသိတော့ဩဒါငြိမ်းကြောင်းအရိယသစ္စာရဲ့ဒါအတိခါမဲ့အရိယသစ္စာရဲ့အပေထားမဲ့အရိယသစ္စာရဲ့စိုက်ထားမဲ့အရိယသစ္စာရဲ့ဆိုဒီလိုသိသွားပြီလို့ဆိုလို့ရှိရင်ဒီသစ္စာကိုသိသွားပြီ။အေးကိုကငြိမ်းချမ်းကျင်တယ်ဆိုရင်ဟုတ်ပြီဆိုဒီလမ်းကြောင်းတိုင်းလိုက်လို့တော့ဟုတ်ပါရှင့်။ဟုတ်ပါတော့အဲလိုမျိုးလို့ဖြစ်တဲ့အတွက်ပြီးတော့မြတ်စွာဘုရားဒီမှာတရားကျင့်မရသေးဘူး။ဒီလိုတောင်းတာပါနော်။အဲမြတ်စွာဘုရားဒီမှာတရားကျင့်မရသေးဆိုတော့ဘိရားဟံပါတိဘုရားတော်သတိကေဘုရားတော်မြတ်စွာဘုရားဤသတိကေတာ၌အဲဥပဒါရေဘုရားတော်ဥပဒါအဲဘိရားဥပဒါပါလား။ဘုရားလေဘိရားပါပိစာသဗ္ဗိဇ္ဇဆိုတာကတရားကျက်တာသဗ္ဗိဇ္ဇဆိုတာနော်သဗ္ဗိဇ္ဇဆိုတဲ့ပုဂ္ဂိုလ်အဲရှင်လောင်းလောက်တာကိုခြင်းပြူတာကိုသဗ္ဗိဇ္ဇမင်္ဂလာလုပ်တယ်ပြောကြတယ်ပေါ့နော်ဉာဏ်ခန္ဓာလည်းသဗ္ဗိဇ္ဇလုပ်တယ်ဆိုတော့ကျတော့သဗ္ဗိဇ္ဇဆိုတာဘာလို့ခုအတိတ်ဖြစ်ကြတော့မာရောအဝဇိတာဘာပထမဝဇိတာဘောဒီသဗ္ဗိဇ္ဇပြောနော်ဝိဇ္ဇာဘောတော်ဝိဇ္ဇာကဘာလို့ထပ်ပြီးရလဲနော်တကယ်တော့ဝိဇ္ဇာတာဟုတ်တယ်။အဲဝိဇ္ဇာနိဓမ္မာနိနဲ့မင်္ဂလာတုတ်တာနဲ့မပါတော့ဘူးဗျာ။အဲဝိဇ္ဇာနိဆိုဟုတ်ပါတော့ဝိဇ္ဇာဆိုတာကတော့မဖြစ်ဘူးပြီးတော့။အဲဝိဇ္ဇာဆိုတာအပြည့်မရှိဘူးနော်။အဲဝိဇ္ဇာနိဓမ္မာနိဆိုအပြည့်မရှိတဲ့ဟုတ်ပါတော့။အဲလိုဲဒါအဝိဇ္ဇာဆိုတာလည်းအပြည့်မရှိတဲ့ဒီမရှိအောင်ဒီပထမဆုံးကျင့်တာပါဘိဒာဆိုတော့နော်အဲတရားတို့လည်းအဲ့လိုပဲအဖြစ်ဒီရည်ရွယ်သေးတယ်ဒီနည်းပေးကြတယ်ဆိုပြောမှာပေါ့နော်အတူတူလို့လို့ပါတရားတို့ဆိုလို့ဟာငါတို့နေလိုက်တာဟာလို့ပေါ့ဟုတ်ပါဘူးဟောတဲ့ဥစ္စာနော်ဘသူဖြစ်ဖြစ်လူတွေကတော့အပြည့်ရှိရတယ်ကြာပြည့်ရှိရှိမရှိရှိကိုယ်ဖားမခါရင်ပြီးတော့ဟုတ်လားကိုယ်လူရတဲ့ပြီးတော့ဆဲရဆိုတော့ခါရင်ပြီးတော့ဆဲဟာမျိုးလေးနဲ့ခါရပြည့်လို့လည်းမသိပါဘူးခါရပြည့်မရှိဘူးလို့လည်းမသိအောင်ကြာတော့အဲလိုဆိုတော့ခါရပြည့်လို့လည်းမသိဘူးခါရပြည့်မရှိဘူးလို့လည်းမသိဘူးဒါအမှုတော့ပြည့်လို့တော့အတိုင်းရတော့သိရပါတော့တော့ဒါလည်းတကယ်သိတာမဟုတ်ပါဘူးကြာနော်အဲ့တော့အပြည့်ဆိုတာလည်းမသိဘူးပြည့်လို့တာလည်းမသိဟုတ်တော့လူပြည့်နေလို့လို့လူလိုပဲနေကြတာပဲပေါ့နော်လူလိုပဲအဲဝိမာယူဒီတန်တော့ရကြချာဟုတ်တော့ကနော်ဒီတန်တော့တခါတည်းသာသမီတွေဝိမာဒီတန်တော့လည်းဦးပေါ့ဗျာအဲစေတန်စီဝဲလို့ပြန်ချာကျွဲလို့ဒါလူလုံငန်းနေမဟုတ်လားဗျာနော်အဲလူလုံငန်းနေလုတ်ပြီးကြလားနော်အချိန်တန်တဲ့အခါကျတော့ဦးကမေးဝစားလောက်ဖြစ်လာတဲ့အခါကျတော့ဒီချာချစ်တာပေါ့ဒါကြောက်သွားပေါ့ဗျာဒါဒါလူလုံငန်းတော့စမလူလုံငန်းဆိုတော့အဲ့တဲ့တဲ့မှာအချိန်တန်တော့အဲရွေရအောင်လုပ်လေရေကဒါကပြောတာအောင်လက်လျှောက်တာအောင်သင်စားတာအောင်စရှိပြီတော့ဒီပါတာအောင်ဒီပေါ်တာအောင်ကိုလုံးလုပ်ပြုပြီးတဲ့လူလားလေးတင်းတင်းရောက်လာပြီလုတ်ခံလေးပါလေးလုတ်တက်လာပြီပေါ့ရတော့လုတ်ခံလေးပါလေးလုတ်တက်လာပြီဆိုတော့လုတ်ခံလုတ်လိုက်လို့ရှိရင်လူတွေကအကျိုးရှိတာဟုတ်ရတော့ဘုရားတို့ကအာဘုရားဘုရားတခါလေအဲနေပြီးချရတယ်နေပြီးချရတာတဲရီကလည်းပဲသူ့ဗိတ်တရလည်းပဲတော့ဗာများတဲ့ခါကျတော့ဘုရင်ကလည်းချောင်းလိုက်လာတာခါကျတော့အဲ့လိုဆိုတော့အဘိုးကျော်လည်းပြီးချရတယ်ဆိအဲလက်ပါလက်တာပါချောင်းနေတယ်ဆိုတော့လုံးဖြစ်ပြီသူလည်းမောင်းသွားလို့ရှိရင်တော့သူ့ကြာစက်တီပိုင်တော့ပြုတ်သွားတယ်ဖြစ်မှာတော့အဲလိုမျိုးလို့ဖြစ်တဲ့အတွက်သူကလည်းတင်းတင်းရင်းရင်းဖြစ်နေလို့ရဆိုတာဆိုတဲ့ခါကျတော့အာဘိုးကျော်ပါအဲ့ဒီပြချပီးတဲ့တဲ့ပြကြီးရောက်လာပေါ့တော့ဘယ်လိုခင်ဗျားလို့လူဆိုတာလဲမနေ့ရက်မှရှိတာဟုတ်တာဆိုတော့ဆဲရီယာဒီဟာတွေရွာတယ်ရွာရွာမှာရှိတာအဲ့လိုဆိုတဲ့အခါကျတော့ခင်ဗျားလုံးတက်ပြီဆိုရင်ဟောပါသေးလဲဆိုဒီလူအကျိုးပြုတော့တာဆိုတာအဲ့လိုပဲဘာကြီးတရားလည်းပဲနေလေးနာလေးရောက်တတ်လာပြီပေါ့တော့အဲ့ view အပြည့်ကြီးကိုယူယူပြီးခါလာတခါတည်းကိုယ်မှာဆက်တင်ပြထားတော်သူတို့တွေကနေပြီးတော့လူချင်းနဲ့ဆိုတော့လာယူွယ်ဟုတ်တော့လားနော်။ဟောသူတို့ဆိုတော့လည်းသူတို့ကိုလည်းဘာတူတော့ကြီးပြူလိုက်တာပေါ့လား။မာပြစ်ပြစ်
ကူးစီလိုက်မြင်လို့လည်းအဲ့တိုင်းပဲပွဲတကာတွေကိုလိုက်ပြီးတော့ရောင်းနေလို့ဆိုတာ။အဲ့ပွဲတကာကိုလာတဲ့လူတွေသုံးကျင်တဲ့အားတွေကိုဘွားနေပြီးတကာလာတည့်ပြီးတော့ရောင်းနေပြီ။ကုလူကတော့အဲ့လိုမျိုးလို့အတတ်အောင်သွားတော့ဒီရောင်းတာအောင်ဆိုဘလို့လုပ်တာအောင်ဆိုတော့ဒီကျင်ကြတယ်ဒီတော့အတားရလေးကျင်လို့တတ်သွားပြီလို့ဆိုရှင်လူလာမြောက်ဟုတ်ပါတော့အဲ့လိုလူလာမြောက်လာပြီလို့ဆိုတဲ့အခါကျတော့အဲယောက်ျားလေးလုတ်တဲ့ဆိုလဲအာနာရက်နေတာပေါ့ဒါလုတ်လို့လို့နာစားရအောင်ဒါလုတ်နေပြီပေါ့နော်အဲဒါလို့ဆိုရင်အဲဒါလည်းပဲမိမရှာပါပဲပြစ်လာပြီပေါ့နော်အခုလည်းပြင်လို့လဲအဲ့လိုနေပဲမိမရှာတာပါဗျာနော်အဲဒီဝဇိယမှာဒီမြောက်ငယ်တော့ပဲမိမရှာဖို့နေပါတော့နော်ပြဿနာကမှမရှိတာကြီးနော်မိမရှာရင်လည်းပဲအဲဒါလည်းမွဲတီးပြီးခလာပဲပါတော့စီးရင်ဖြစ်တော့မှာပေါ့တော့အဲ့တော့မိမမချောက်ခုလည်းတဲ့ပတ်ဆံကလေးရှိလာပါမိမကိုပတ်ဆံကိုလုံးတက်လာပါမိမရှာပါတော့တော့မိမလည်းအဲ့တန်းနဲ့ပေါ့တော့သူကအလုတ်ကလေးကင်ကလေးလုံးတက်ကင်တတ်တဲ့အနေအားရောက်မှာဟုတ်ကဲ့ဆရာပါဗျာတော့အဲ့လိုမဝင်နဲ့ဘာမှမလုံးတက်မကင်တာဖြစ်နေကိုယ်ကလေးကမှကိုနေကိုမိဘအရေးအောင်ပါတယ်ပဲကိုကနေပြီးတော့အဲ့နေလိုက်စားနေလိုက်အလိုနေနေပြီးအဲအရွယ်ရောက်လာတာနဲ့ယောက်ျားတယောက်ကတောက်ယူလိုက်လေဒီသားရဲ့အဲ့ဒီမိမပါဖြစ်မယ်ဟုတ်ဟောအဲ့ဒီမိမကတော့အဲ့ဒီယောက်ျားရဲ့ကြုံမဲ့ဖြစ်မှာမဟုတ်လားကြုံမဲ့ဖြစ်တယ်ဆိုတာအဲ့ဒီယောက်ျားစိတ်တိုင်းကြာရင်တော့မယ်နော်စိတ်တိုင်းကြောက်မနေဘူးလို့ဆိုလို့ရှိရင်ဒါကပါးရည်သားတွေလည်းရိုက်ခါမှာတော့ယောက်ဒီပါရင်လည်းအကန့်ခါမှာတော့အဲ့လိုဆိုတော့လေတစ်ခါရိုက်ပြီးသွားတယ်တစ်ခါရိုက်ပြီးသွားပြီးခါခါရိုက်ပြီးသွားပြီလို့ရှိရင်တော့ဘူးကိုမထင်တော့ဘူးကွာတော့သူရဲ့ကျွတ်တော်မျိုးလိုလိုဖြစ်တာသူတို့ဟာပြမှာမိမတွေအဲ့လိုခါတာအဲ့လိုပေါ့ဗျာတော့သူတို့ဒီမှာမပြောက်ခင်းနေကြတို့ဗျာတော့သူတို့ကပြောလို့ရှိရင်တော့အရွယ်လေးရောက်လို့သူ့ဖိုက်ခရရတခါတဲ့တားရင်ကနေပြီးတော့ကျဲလာပြီပေါ့တော့ကြီးလာပြီပေါ့ဗျာကြီးလာတော့ခါလေးပါလက်တုပ်တာပြီးတော့ခါတဲ့တားရင်နေပါတွေကဖြစ်လာပြီဆိုတော့ကုလူရာတိဖြစ်မှာပေါ့တော့အဲ့လိုကျေလာပြီဆိုရင်မေတ္တာကအပြင်ရောက်ပြီ။ဒါဒီလိုမျိုးလို့ပတ်တယ်ဟုတ်လား။အဲအဲ့လိုရွယ်ရောက်ပြီဆိုမိဘကလည်းသူသမီးကိုတော့ကဲအသိချရတဲ့လူကိုပေးသားမယ်၊ပြီးပေးသားလိုက်တာဗျာ။တော့ကလားရီယာအဲ့လားတော့ကိုလေးတယ်ပြောရတယ်ဗျာ။တော့ကဲကဲရွယ်ရွယ်ကလေးတွေနဲ့တကယ်သူတို့သမီးကိုရက်တယောက်ကြီးကိုအားကြတယ်။သူသိချရတဲ့ယောက်ျားပေါ့ဗျာ။နည်းနည်းလေးအကြီးခံလိုက်လို့ရှိရင်အဲသူကတခြားသူကြိုက်တဲ့ဟာကိုကြိုက်ပြီးတာတခြားသူကသူ့လုပ်သွေးနေတော့တဲ့အနေအားလည်းမရှိတာဖြစ်တဲ့ခါကျတော့အဲသူတို့ဖြည့်ရတာပေါ့အဲလိုဆိုတော့အဲကြီးတဲ့ဖြစ်ထိတိတ်လက်မခံဘူးငယ်ရွယ်ရွယ်နဲ့ပဲအဲတော့ကြောက်သူ့ပြီးတော့ပြီးတော့ပေါ့တော့အဲအဲဒီဘေးကဘာဖြစ်ပါ့မလဲတော့ကျုံဖြစ်ပါ့တကယ်ကိုကျုပ်တို့နိုင်တာပါလည်းပဲအဲ့ဒီပေါ်ရှိတယ်ပေါ့နော်ဟဲ့လို့တို့ယောက်ျားမရိုက်တာဖြစ်ဆိုရင်တော့လည်းနည်းနည်းတော့တော်တော်ပါပေါ့နော်အဲအဲ့လိုပေါ့သူလိုရတော့ကိုကတာဝန်ရှိတယ်ဆိုရင်ဟုတ်ဘယ်သူရိုက်တာနော်ကိုကတာအစိုးရရဆိုလို့ရှိရင်ဘယ်သူကကိုထဲမှာနော်အဲမိမတွေမစွန်းလို့မိမတွေကလူလားမမြောက်လို့ဟုတ်နော်သူကလေးမွေးတတ်တာနဲ့လူလားမြောက်တယ်ထင်ပါလားနော်ကလေးမွေးနေတဲ့အရွယ်ရောက်တာနဲ့ပဲလာမြောက်တယ်လို့ပတ်တာကတော့တို့ကြည့်သေးတော့အဲ့ဒီသဘောရှိတယ်လို့ထင်တယ်ကတော့ပထမယောက်ျားရတဲ့အချိန်ကျတော့ဟုတ်တော့အဲ့လိုဘာလုတ်တတ်ပြီလို့ဘာမှတိတ်ကြီးကိုယ်ကတော့ကိုယ်မလုတ်တတ်သေးဘူးလို့ပြောကြဆိုတော့အဲမလုတ်တတ်သေးဘူးလို့ဆိုတဲ့ခါကျယောက်ျားလုတ်စာစားလိမ့်ဟုတ်တယ်မလားနော်ယောက်ျားလုတ်စာစားနေရင်ယောက်ျားမှမဟုတ်ဘူးဘသူပြည့်ပြည့်သူ့လုတ်စာကိုပြီးကုန်ပြီးစားနေတယ်လို့ဆိုရင်ဟုတ်တော့အဲ့ဒါဒီကိုရဲ့သူကအဲ့ဒီကိုပြီးကိုရတဲ့သူအကြောင်းပါပဲဟုတ်လားကိုပြီးကိုရတဲ့သူကလည်းပြီးကိုသူကိုတိုင်းပါပဲဗျာနော်အဲအဲ့တော့ဒါကတော့ဓမ္မတာပဲပေါ့နော်အဲ့လိုမျိုးလိုဖြစ်တဲ့ဆိုမိမတွေကပြောစင်ပေါ့ရှုံးနေတာပြောကြသူပေါ့နော်အဲမိမဖေးရေးမိမဖေးရေးကခုစမှာပြောပြောလာပြောပြောလာမှာပေါ့မိမလေးတွေကလည်းစားသိပြီဟုတ်ဗျာနော်အဲခုခေတ်ပြောင်းလာတဲ့အခါကျတော့
သူတို့ကလေးတွေက၅နှစ်လောက်ကလေးရတဲ့ခါလေးကြောင်းတက်ပြီးသားနေတဲ့ခါကျတော့အဲသူတို့ရွယ်ကလေးရောက်လာတဲ့ချိန်မှာသားလေးလည်းအတိုင်းရန်တက်ပြီးအဲ၉နှစ်လောက်၁၀နှစ်လောက်တက်ပြီးဟုတ်နော်နောက်ဒီတော့မှတိုးပြီးတော့တော့တက်ကလေးလေးပါလေးတက်ပြီးတော့သူကပြောမစင်တော့အတက်တီတော်တော်တက်သွားပြီပြောကြလို့တော်တက်သွားပြီခေမလုံးလို့တာဗျလုံးရင်တော့လုံးတက်သွားပြီပြောကြလို့နော်တော့ကြားပွဲရတဲ့သူနဲ့မိမပွဲရတဲ့သူနဲ့တကယ်တော့လုံးလုံးနေတာကျတော့အတူတူရှိရမှာပဲเนาะညုံမှာလုံမလားခုချိုးရေးမှာလုံမလားဟုတ်မလားမအားလုံးလုံတာအဲ့လိုဆိုလို့ရှိရင်ဘာကလည်းအတူတူရမှာပဲเนาะအဲ့ဒါလို့ဆိုလို့ရှိရင်ကတော့လူများညီညွတ်ညီသွားမှာပေါ့เนาะအခုတော့အဲ့လိုဘုံဘုံနဲ့မိမတွေကမတတ်ကြဘူးဒါပေမဲ့တတ်လည်းပဲငိုတင်လားရှိတဲ့အခါကျတော့အဲ့လိုမဟုတ်ကြဘူးပြန်เนาะအဲ့တော့အပြင်ကတော့မိမတွေကိုမိမလုပ်တဲ့သူတွေကငါသမီးစိတ်ဆန်းနေလို့လိုအောင်ဝိညာဉ်သူသမီးချက်ပြီးတော့ပဲအဲ့အဲဒါပြုရမယ်ထိထောင်ပဲသူကနေပြီးတော့ထိသိရမယ်သူပဲဘာသာတတ်ဖို့လိုတယ်လဲနဲ့သူတို့ဒီလိုလူကြီးတွေပြောတတ်တယ်လေဟာရှိတယ်ဗျာမိကလေးတွေဘာတတ်ဖို့မလိုဘူးဆိုတဲ့ဟာပြောနေပေါ့ဗျာတော့တကယ်တော့သူတို့အမြင်နဲ့မှားတာပေါ့နော်မှန်တယ်ကတော့မိကလေးလက်တာပါပဲရောက်ကြလေးတာပါပဲအင်္ဂလိပ်ဆိုရောကြားလေးကောင်းနေအောင်တော့လည်းပဲဘာမှမတူဘူးเนาะကြားလေးတတ်တဲ့အားမိမလေးလက်တာမိမလေးတတ်တဲ့အားရောကြားလေးရဲ့စာတာပဲเนาะသူတို့စီးမှုကြတာရင်ကွာလို့သာမတတ်သူလည်းတတ်သူသာဖြစ်ကြတာစီးမှုကြတာချင်းလေ့ကျင့်ကြတာချင်းအတူတူပြင်ကုတ်တာဟုတ်เนาะအဲအုပ်ချုပ်ရေးမှာပြင်ဘီမာကြီးတွေလည်းရှိတာပဲဝန်ကြီးချုပ်မတွေလည်းရှိတာပဲဟုတ်လားဗျာเนาะအဲလူကအကုန်ကြည့်တယ်အတူတူပဲလို့ဆိုပြောကြတယ်အဲဘယ်လိုလဲပဲလုံးထောက်ရက်ကမတူတဲ့အတွက်ကတော့မိဘအခင်ကနေနေတာလို့ပြောမှာပေါ့နော်ခုဒီတော့နေတော့ရှိနေတာじゃတော့ဝိဒိကနိုင်ငံဆိုရင်လုံးရတဲ့နှစ်100လောက်ကမှမိဘတွေမဲပေးခွင့်ရတယ်လို့သူသိရတယ်ပြတော့သူတို့လွတ်လိုက်ရတာနှစ်100ကျော်လောက်ဖြစ်သွားပြီဟုတ်နော်အဲယောက်ျားလေးပဲမဲပေးရတယ်မိဘလေးမဲပေးရဘူးသူတို့ကတော့လူရမွေဘူးလို့ဆိုလိုတာじゃတော့မိဘလေးတော့ကိုကျတို့ခွင့်ကြီးနေမဲပေးရအောင်မလားဒီလက်ချိန်နေမဲပေးရအောင်အဲ့ဒါလူရပွင့်ဘူးလို့ပြောတာပဲဗျာနော်အခုတော့နင်းနေပြောလိုက်ဒီနေ့ကဘီဒီယိုမှာတက်လာတဲ့ဇာတ်လေးတခုပတ်တာကြားနေရတယ်ကမအားလို့သင်တော့ခွင့်ကြီးနေပြန်နေပြီးတော့ခွန်ကောင်းဖို့လိုရဲ့တဲ့အဲ့ခွင့်ကြီးနေလည်းပဲခံစားနေကြတာဟုတ်နော်တကယ်ခွန်ပေးရတယ်ရောငါတို့ကတော့တိုက်ပြေကိုခွန်ထမ်းဆောင်ရပြီးဒီကလားတက်ပြေအုပ်ချုပ်မဲ့လူကြငါတို့မရွေးရလို့ဖြစ်မလားပါလို့ပြောမှာပေါ့နော်ဟုတ်တယ်ပဲမင်းတို့ခွန်ပေးပြီးတော့အနာရပင်တော့လေအဲ့ဒီခေါ်လေးကိုချဲလဲပြီးတကလားအုတ်ချုပ်မဲ့လူကိုအဲရွေးတာကိုပြပြတော့ပါပေါ့လို့ပြောမှာပေါ့လားဟုတ်တယ်အဲ့ဒါဆိုရင်ဘုန်းကြီးတွေလည်းမဲပေးခွင့်ရတာတော့ပါပဲလို့သူပြောကြတယ်ပေါ့နော်ပြေခါတော့မြို့သူကြီးတွေအဲ့ဒီအမေရိကန်ပဲဗျအမေရိကန်ဆိုတာဒီမိုကရေစီနိုင်ငံတဲမှာတော့ထိတ်ဆုံးလောက်ကလို့ပြောမှာပေါ့ဗျာနော်အဲ့ထိတ်ဆုံးလောက်ကနိုင်ငံပဲအဲ့တော့ကအင်္ဂလိပ်တရားလောက်ရှိသေးတယ်နှစ်တရားဆိုတာအေးကြသေးတာပေါ့နော်သူတို့ကပြည်လွတ်လိုက်ရတာတော့မှနှစ်တရာရောက်ဖို့ရတယ်ဟောဒီကလေးအစိတ်နဲ့စိတ်30ကျော်တော့ဒါပြဟုတ်နော်အဲသူတို့လွတ်လိုက်မရခင်စိတ်30လောက်ကပါသူလည်းအိမ်မကြီးမဲပေးခွင့်ရမိကတည်းကဟုတ်နော်ကြည့်ကြည့်အောင်လားအိမ်မရဲ့အရာမဝင်ဖို့ကြောင့်ပြောပါတယ်နော်ဟောသူတို့စီလည်းပညာရေးတွေကောင်းလာတဲ့ခါကျမိမတွေလည်းပညာရေးညာပညာရေးကကျတတ်လူကြီးသူကဖြစ်လာအဖြစ်လာတဲ့အခါကျမိမရဲ့ကဘုရားတက်နော်ဒီလိုရဆိုလို့ရှိရင်ကတော့မိမကယောက်ျားရပြီလို့ဆိုရှင်အေးကောင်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 းကြိုက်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 ယောက်ျားကိုဖက်ထားပါပဲဟောအဲ့လိုဖြစ်နေတာတော့အခုကျတော့ယောက်ျားကိုမကြိုက်တော့ဘူးလားကြိုက်တော့သွားဟောကိုယ်သွားလိုက်ဖက်ထားကြတာကိုယ်ကြတာကြာတော့တကယ်တော့ပေါင်းတော့ကသိလည်းပဲစနစ်ကြရလို့ကြည့်ပြီးပေါင်းတာလည်းမဟုတ်တာဆိုတော့ကိုယ့်ရဲ့အကြိုက်နဲ့ပေါင်းခဲ့ကြတာတကယ်ကြာကြိုက်ကြဲသွားပြီဆိုရင်တော့ကွဲကြပါပဲဗျာနော်ကဲဆိုကြပါစို့ဗျာဦးသိလမြင့်တို့ဆိုရင်လက်တွေ့ပဲဗျာနော်ဦးသိလမြင့်တို့တခါတည်းမိမလေးကကြိုက်တယ်ဗျာနော်အဲကြိုက်လို့မလို့တခါတည်းသူနဲ့ယူလိုက်တယ်ဗျာသူကလည်းဘာကြိုက်တာတော့လို့မြင်ဦးသိလမြင့်ရဲ့ရုပ်ရည်လှုပ်ရှားမှုပေါ့နော်အဲ့ဒါကိုသူကြိုက်မှာပေါ့အာသူတယောက်ကြောင့်ကိုယောက်ျားတော်ရရင်တော့ငါတော့တတ်နာပါပဲကြွယ်ဝပါပဲအဲလိုပေါ့ဗျာအပြီးတော့လည်းခံစားရလည်းပြေဝပါပဲပေါ့အပြီးတော့သူစိတ်ထဲမှာအဲ့ဒါမဖြစ်တော့တဲ့ချိန်ရတဲ့ခါကျတော့သွားဆိုတော့တော့ယောက်ျားဦးဒီခါလည်းပြစ်ထားတော့ကျတော့အဲ့ဒါဘာလဲလို့မေးလို့ရှိရင်သူတို့တတ်တိရှိလာလို့တော့ဟုတ်တော့သူ့ဒီမှာရွှေ30လောက်ကြည့်တောင်ကြည့်ပါလိမ့်မယ်
ဲ့ခါကျတော့ဒီဒီသေးသားဒီနေ့တမိုးတင်ကြီးတွေချင်ဘလောက်လောက်ရှိမလဲနော်အဲ3000ကျော်လောက်ရှိပါတော့နော်3000နဲ့350လောက်ရှိသွားပြီလို့ဆိုတော့ငါလူလို့လို့အတော်တန်ရပါပြီကနော်ဟောပြုတ်ဝတ်သွားပြီလို့ပြောရမှာပေါ့နော်တကယ်တော့ပြည်စည်းဥစ္စာဆိုတာလဲလို့လို့ရတဲ့ဟာတွေဆိုတဲ့ခါကျတော့အဲဆက်လက်ပြီးမလုပ်နိုင်တော့မတို့တတ်ဘူးပေါ့အဲဆက်လက်ပြီးလုပ်နိုင်ရင်ဒီပြည်စည်းဥစ္စာတို့တတ်တော့မှာပဲဗျာကိုမလုံးနဲ့ကောင်မှမြင်ပြီးတော့ချက်ထုံးတော့သွားတယ်လို့ပြောမှာပေါ့ဗျာနော်အဲ့ဒါသူလူလာတော့ပြင်လူဟာအားကသူရဲ့အားမဟုတ်ဘူးသူရဲ့အားကြီးကဘလောက်ကြီးကြီးနေလဲအဲပြောမစင်တော့သူရဲ့လှုပ်ရှားမှုရဲ့တဘူကအားရဲ့ဗျာနော်အဲ့ဒီအားရှိလားမရှိလားဆိုတာပြည်စည်းနေတယ်ဗျာအပြည်စည်းမရှိဘူးလို့ဆိုလို့ရှိရင်ပြည်စည်းရအောင်မလုပ်နိုင်ဘူးသူအားမရှိဘူးလို့သူပြောမှာဗျာနော်အဲ LBC ရအောင်လုပ်နိုင်တယ်ဆိုသူပြင်ပြီးချက်ချက်ကလေးဖြစ်ဖြစ်ဟုတ်တော့ပြည်ပြည်ကိုယ်ကလေးဖြစ်ဖြစ်ဒီစီးရအများကြီးရအောင်လုပ်နိုင်တယ်ဆိုရင်သူအားရှိတယ်လို့ပြောရမှာပေါ့နော်တကယ်တော့ဟိုအမေရိကန်မင်းသမီးတွေဟိုပါလို့ပေါ့နော်အဲမင်းသမီးတွေဆိုတာသူရလည်းအဲ့ဒီမင်းသမီးတွေရဲ့ထုတ်ရှားကြတဲ့ဒီ action အမှုရာတွေကိုကြိုက်ကြတာဆိုတဲ့ကြောင့်တကယ်ကိုလိုက်ပြီးတော့ကြိုက်ကြတာပါရတော့ကြိုက်တဲ့အခါကျတော့အဲသူလို့ရုပ်ရှင်ရိုက်တဲ့သူကလည်းပဲအားရိုက်ခြင်းပါတော့။အဲ့ကျင်လာတော့ပတ်သက်ပြီးလဲအများကြီးပေးပေးပြီးရဲ့တော့သူ့တားချမ်းတာပါပဲ။ဘုရားမင်းကြီးရလေ။တားချမ်းတာတဲ့ခါကျယောက်ျားနဲ့မောတာမကောင်းဘူးတော့ခွဲပစ်တာပဲနော်။အဲနောက်တော့ယောက်ျားတယောက်လို့ရှင်နေစီယူ။အဲယောက်ျားမကောင်းပါဘူးသူတော့အဲ့လိုမျိုးလိုလုပ်တာပြတော့။သူကတကယ်လဲအဲ့လိုဖြစ်ရပါပါဗျ။တကယ်တမ်းကလည်းပဲပေါ့နော်။တော့အာညီတော့ဘုတ်တော်လိုတယ်လို့ပြောကြလို့ပေါ့နော်အဲ့ဒါဥပ္ပလပြင်းလဲအာညီအောင်တော့လုပ်ပြီတော့လို့ပြောရမှာပဲနော်အာညီသွားမှအာရောရောကနေပြီးတော့ဒါလည်းအာသိပ်သာသွားတယ်ဆိုရှင်အဲ့ဒီသူကကိုယ်နိုင်ယူသွားမှာပဲဗျာနော်အဲအာညီသွားရင်တော့မနိုင်နိုင်မယူတော့ပါဘူးကိုယ်ကလည်းပဲအာညီသွားတယ်သူ့တယ်လည်းမသာဘူးသူကလည်းသူ့အနိုင်ယူသူကလည်းကိုယ်တယ်မသာဘူးအာညီသွားတယ်သူကလည်းကိုယ်အနိုင်ယူပေါ့နော်ဒါပြင်တော့မြဲမဲ့တာပေါ့နိုင်သွားမှာပေါ့နော်အဲ့ဒါလိုရတယ်လို့ပြောရမှာပေါ့နော်အဲ့တော့သူလူသားတော့ပြင်လူတွေမှာတကယ်တော့အဲမိမတွေရဲ့ခွင့်ရေးတွေဟာမိမအမျိုးသမီးခွင့်ရေးမျိုးသမီးခွင့်ရေးနဲ့အခုစေခြေတန်းတင်းတင်းပြီးတော့ဟောနေရတာနော်ဟိုဒီမှာမြေဆိုတော့သောသောအောင်ရတယ်နောက်တန်ထိုင်နိုင်ငံလည်းအောရမယ်အဲ့တော့တော့အမျိုးသမီးမှာကဘယ်နှစ်ယောက်ပဲရှိသေးတယ်တဲ့ပေါ့နော်အဲ့လိုဟောရနေတဲ့ကဘာမပြေရောက်လာဘာမပြေလဲအဲ့လိုပဲပြောရတာပဲဟာဘကဘယ်နှစ်ယောက်ပဲရှိသေးတယ်ဝန်ကြီးပြန်ဘယ်နှစ်ယောက်ပဲရှိသေးတယ်တော့အဲရတကယ်ကိုရငယ်နှုံးလေးနည်းနည်းလေးရှိသေးတယ်နဲ့တပါလဲလို့ဆိုတကယ်တော့ဒီမျိုးသမီးလေးကိုအဲ့လိုမျိုးလိုတက်လောက်ပါတက်လောက်ပါနဲ့ပြောမှပြောရမှာဆိုတာတဲ့ပညာရည်တက်ကြပါတက်ကြပါလို့ပဲပြောရမှာပဲမဟုတ်လားပညာရည်ကတင်ကြကြလို့တက်ကြတယ်တကယ်ကိုအားရင်ဆိုတဲ့ဟာကသူ့ရဲ့လောက်အားတွေဟာအားရင်အဲ့ဒါတွေကဖြစ်သွားပြီဆိုရင်သူ့ဘာသူနေရာရတာပါဗျာ။ဟုတ်ပါဗျာ။အမေရိကန်အင်္ဂလန်သူလူကြီးရဲ့ဘီမဗီငါလည်းဘီမကြီး။ဝင်းကျုပ်ကလည်းပဲဟောအမျိုးသမီးတွေတက်တက်ပြီးဝင်းကျုပ်ကဖြစ်သေးတာနော်။အဲနှစ်ယောက်သောတော့ရှိနေပြီဖြစ်တာပေါ့နော်။အိန္ဒိယမှာလည်းအဲ့တိုင်းပဲဖြစ်လိုက်တာပဲဗျာနော်။အိန္ဒိယကန်ဒီလိုဖြစ်တာအမျိုးသမီးဝင်းကျုပ်ဖြစ်သွားတာပဲဗျာနော်။အဲအဲ့လိုဆိုတော့တကယ်တော့အားကြီးဖြစ်ထားပါပဲလို့ပြောရမှာပေါ့နော်။အမျိုးသမီးတွေကအားရှိရင်မျိုးသမီးတွေအောက်မကြပါဘူးပေါ့အားမရှိဘူးလို့ဆိုရင်တော့မျိုးသမီးတွေအောက်ကြပါပဲဗျာနော်အဲလိုမျိုးလိုဖြစ်ပါလေလို့ပြောရမှာပေါ့နော်အဲ့လိုဆိုတော့အသိပညာတွေတတ်ပညာတွေတတ်ကြဖို့ပဲလိုပါလေဗျာနော်အဲအဲ့တော့သက်သာဘုရားကနေပြီးတော့ဟောလိုက်တဲ့အခါမှာသူတိသွားပြီဆိုရင်အဲတိသွားတဲ့သူကခါတဲ့တကယ်အတိအသူဖြစ်သွားတာဗျာအတိအသူဖြစ်တာတော့တကယ်အတိမဟုတ်ပဲတည်းသူများဥစ္စာတွေခိုးလို့သူများကိုလိန်လို့မလို့သူကမြင့်မောက်ပြီးနေတယ်လို့ဆိုရင်အဲ့ဒီလိန်လို့ခိုးလို့မြင့်မောက်မှုဟာသူမြင့်မောက်မှုဟုတ်ဘူးအဲ့ဒါကိုအဲသူမြင့်မောက်မှုလို့ထင်တာမျိုးကိုအတ္တကြီးတယ်လို့ပြောရတာနော်သူကတကယ်ကိုပညာတွေတတ်လို့မလို့တကယ်ကိုလုံတတ်ကြင်တတ်လို့မလို့အရှိပါတာဆိုတော့အဲ့ဒါသူတကယ်ဖြစ်တာဗျအဲ့ဒီအတ္တကြတော့အတိမှတ်ပြီးတော့ပါဗျာနော်အဲ့တော့အတ္တမရှိဘူးတူပြီးလုံးလုံးရရလည်းလုံးမပြရဘူးအဲ့မအတ္တမဟုတ်တာတွေကိုအတ္တဖြစ်ပါတယ်လို့ဆိုတာလည်းမလုံးရဘူးအတ္တမဟုတ်တာတွေကိုအတ္တဖြစ်ပါတယ်လို့လုံးရင်လည်းပါနေရောဗျဟုတ်တော့
เอออัตตะဟုတ်တဲ့ဟာဟုတ်တော့မှအတ္တမရှိပါဘူးလို့လုပ်တယ်လည်းပဲအနတ္တပါလို့လုပ်တယ်လည်းမှားနေပြန်ရောရခက်တယ်ရတော့အကျဉ်းသူရသော်ဗျာဟောကြားခဲ့ချက်ကိုနားလည်ဖို့ရဆိုတော့ခက်တယ်ပြောမှာပေါ့နော်သူကမိစ္ဆာပတိပဒါလို့ဆိုတော့လေလတ်တရားကိုဗျာအလေလတ်တရားဖြစ်တဲ့အတိုင်းအတ္တမရှိတာလည်းမဟုတ်ဘူးအဲအတ္တဗုဒ္ဓတွေရောအတ္တလုံးလို့လည်းအတ္တမဟုတ်ဘူးဟောသူဒီလိုပြောတော့နော်တကယ်ကိုအတ္တဖြစ်တဲ့အတ္တဒီတရားရအတားပဲပေါ့နော်တကယ်လို့ကိုယ်နေဟုတ်တာတွေလုတ်တယ်လို့ဆိုလို့ရှင်ဟုတ်တာတွေလုတ်တတ်တာကိုဖြစ်တယ်ဒါအတားပဲပေါ့နော်အခုဆိုလည်းပြတော့ဘွယ်စီရာကောင်းကောင်းရောက်တတ်တယ်ဆိုရင်ဒါဘွယ်စီရာရောက်တတ်တာအခုထွက်လိုက်တယ်ဒီလိုပြောမှာပေါ့နော်အားလဲတွေကိုမိချတတ်တာဘူးကျော်ကောင်းကောင်းလုတ်တတ်တယ်ဆိုရင်ဘူးကျော်လက်မိတွေကိုကောင်းကောင်းချတတ်ဖြစ်တာဘူးကျော်အတားပဲနော်အဲဒါလိုမဟုတ်ပဲနဲ့အခုအူမေအွန်လိုင်းလို့ဟိုလေပေါ့နော်အူသားချေးလို့လာပြီဘယ်ရပေါ့နော်ဆရာဒီကပြောရနော်ဟုတ်ကဲ့ပေါ့နော်သူတို့ကအဲ့ဒီမှာဒါကလည်းကြီးကျိုးရှိတာပေါ့နော်သူတို့လည်းမဲလေးရတာလည်းပုံပဲနဲ့နော်သူတို့ကနေပြီးတော့အာရဟနာကိုသိရမယ်သူလို့တော့ဒါသူတို့ဖြစ်မှာမလားဗျာနော်အဲသူတို့လည်းရတာပုံပဲနဲ့အဲ့လိုမျိုးလို့ဒါကလည်းအတင်းတက်ပြီးသိတာလို့ဆိုတော့အဲ့ဒါသူတို့ကအနတ္တပဲသူတို့ကမဟုတ်သူတို့ကမဟုတ်တာကြီးကိုသူတို့ကဥပ္ပါဒ်နဲ့သူတို့ကသိတာပေါ့ဗျာအဲ့ဒါအနတ္တပဲအနတ္တဆိုတာဟာမိတ္တရာမဲ့ဟုတ်တော့ကျိုးရှိဘူးလို့ပြောတာတော့ကဲအကျိုးကလည်းအခုလိုမျိုးလို့လို့လည်းကြောက်ရှိလို့လာတာတော့ရုပ်ရုပ်တိုင်းရဲ့အနတ္တဖြတ်ချက်သေးချာကြည့်တာဖြစ်နေရတာပေါ့လားအဲ့ဒါဘာဖြစ်လို့ဆိုတော့အနတ္တကြီးရတယ်သူတို့ကိုကြည့်ပြတာလို့ပြောပါလားတော့အဲ့တော့ဘုရားနေပြီးတော့ဒါပြောလိုက်တယ်ဟာအဲဘုရားရဲ့ပြောချက်ကိုနားလည်သွားတယ်ဆိုတော့ဟာဘုရားစီပါတူးတော့အပြစ်တွေကိုဒါလည်းပထမဆုံးခေရှားလိုက်လို့ပါသူကြည့်မရသေးဘုရားကြီးကပဲရယူရသေးပေါ့ဗျာဒါဘုရားတပည့်ခါဗျာတော့အဲအဲ့လိုတပည့်ခါလည်းကြာဘုရားအေးလို့ပြောလိုက်တယ်ကြာဒီလိုပြောလိုက်တာပဲဗျာဒီစေကဘာဘာစကားအေးဆိုတယ်ဆက်ပြောကြပါတော့တော့အေးလို့ပြောပြီးကြလားဗျာသူတို့ပြင်ကြတယ်ဆိုလိုက်တယ်ပြောတဲ့အခါကျသူတို့ပြင်ညာတယ်ပြင်ညာတဲ့အခါကျတော့ဓာတ်ရဲ့တပည့်တွေဖြည့်ပြီးကြတာသူတို့အကုန်လုံးဓာတ်ရဲ့ပြောချက်ကိုအကုန်လုံးနားလည်ပြီးတဲ့အခါကျတော့ကဲသွားတာဆက်သွားပြီးဖတ်ကြတယ်သူပြောတာဗျာအဲဒီသမုန်လာပြီးနေကြတော့အဲ့ဒီမိကုန်းကိုပြေးလိုက်တော့ဒါဖြစ်ကြဒီတရားရတာဟာဒါမင်းတို့ကတရားရသူဖြစ်သွားပြီဆိုရင်တရားရသူဖြစ်တဲ့အတွက်မင်းတို့ငြိမ်းချမ်းပြီအဲ့လို့ဆိုတော့မင်းတို့ငြိမ်းချမ်းဖို့ရကလေးအတွက်ပြန်မယ်ဖို့ပဲနဲ့လောကကြီးငြိမ်းချမ်းဖို့ရပဲဆိုရင်လောကကြီးငြိမ်းချမ်းနေတာဖြစ်ပြီလေ။ဟောအဲ့ဒါတွေကိုလောကကြီးပဲငြိမ်းချမ်းမလဲ။သူတို့ကဝိဇ္ဇာလို့ဆိုတယ်တရားကြီးနဲ့ပြီးတာဟုတ်ကြ။ဟုတ်တော့ဝိဇ္ဇာဆိုတာအပြစ်တရားတွေခေါ်တာပေါ့ဗျာ။အပြစ်ကြီးတယ်အပြစ်ကြီးတယ်ဆိုဒါဝိကရှိတယ်ပေါ့နော်အဲဒါဆိုလို့ပပိစ္ဆာဆိုတာဝိသမရှိဘူးကြည့်အောင်ကျင့်တယ်ကျင့်တာကျင့်တာကိုပပိစ္ဆာဆိုတော့ပပိစ္ဆာဖြစ်တဲ့သူတွေကတော့ဝိသမရှိတော့ဝိသမရှိဘူးဆိုမာရီကုံသွားလို့ဝိသမရှိတာတော့အကုသိုလ်သိနေအကုသိုလ်နဲ့အကုသိုလ်သိအကုသိုလ်ရဲ့အကြောင်းဖြစ်တဲ့ကိလေသာအဲ့လိုဝိဇ္ဇာဟုတ်လားကာမကုသိုလ်စိတ်နဲ့ကာမကုသိုလ်ရဲ့အကြောင်းဖြစ်တဲ့ကိလေသာဒါလည်းဝိဇ္ဇာပဲယူပကုသိုလ်စိတ်နဲ့ယူပကုသိုလ်ရဲ့အကြောင်းဖြစ်တဲ့ကိလေသာဒါလည်းဝိဇ္ဇာပဲအာယူပကုသိုလ်စိတ်နဲ့အာယူပကုသိုလ်ကိုဒါဖြစ်တဲ့အကြောင်းဖြစ်တဲ့ကိလေသာဟုတ်တော့ဒါလည်းဝိဇ္ဇာပဲအဲ့ဒါလို့ဆိုရင်ဘာဖြစ်တာပထမဆုံးအဲဒါအပြစ်ဖြစ်ချတာကိုအဲ့ဒါပြတ်ပြီးပြင်ပြသေးလို့ဒါလိုပြောလိုက်ပြီးလို့ဆိုတဲ့ကစားအပြားကြီးသူတို့ကပြောတော့ဆက်နာကြတယ်သူတို့ကအဲ့ဒီဝိဇ္ဇာကိုဖျက်ရှားနေတာဖျက်ရှားနေသွားပြီဆိုရင်ဝိဇ္ဇာမရှိတော့ဘူးနော်အကုဒလာကုဒလာဇာန်လို့ဆိုတဲ့တိုင်ပေါ့နော်ဒီအကုဒ္ဒူတွေတို့ကာမကုဒ္ဒူတွေယူပကုဒ္ဒူတွေအာယူပကုဒ္ဒူတွေ ਨੇ အဲ့ဒါတွေအကြောင်းတွေဖြစ်တဲ့ကိစ္စတွေကိုဖျက်ရှားပြီးသွားတယ်အသက်သမှုရတယ်ပေါ့ဗျာနော်အဲ့ဒူရီရီဖယ်ရှားပြီးသားပြီဆိုရင်ဒီကုဋေညာပြောသလိုပေါ့ရံကိစီသမှုတရားဓမ္မသမှုတရားတစ်စုံတစ်ခုကလေးဖြစ်ဖြစ်ဒီရောဒဓမ္မဩ
ထုတ်သုံးတာပါလားထုတ်သုံးတယ်လို့ဆိုတော့မြတ်စွာဘုရားဟောကြားတာပဲ။ဟောသူဒီလိုနားလည်သွားပါတယ်ဆိုတော့ဟုတ်တယ်ကတော့အဲ့တော့အဲ့ဒီဝိသတွေကိုသူကကြင့်လိုက်တဲ့အတွက်အကုန်လုံးဖယ်ချလို့ပြီးသွားပြီ။ပြီးသွားပြီဆိုအဲ့ဒီရဟန်းမှာဝိသမရှိဘူး။ဝိသမရှိလို့အပြစ်မရှိဘူးပေါ့ဗျာ။အပြစ်မရှိဘူးဆိုရင်ဘာမရှိလို့အပြစ်မရှိဘူးပြောတာလဲ။သူမိမမရှိလို့အပြစ်မရှိဘူးပြောတာလား။ဟုတ်ပါဘူး။ဥဒ္ဒါရှိနေလို့အပြစ်မရှိဘူးပြောတာလား။အာနာရှိနေလို့အပြစ်မရှိဘူးပြောတာလား။ဟုတ်ပါဘူး။ပညာရိတ်နေလို့အပြစ်မရှိဘူးပြောတာလား။ဟုတ်ဘူး။ဟုတ်တော့ပညာရည်တတ်နေလို့ပြည့်မရှိဘူးပြောရလဲမဟုတ်ဘူးဥစ္စာတွေရှိနေလို့ပြည့်မရှိဘူးပြောရလဲမဟုတ်ဘူးအာနာတွေရှိနေလို့ပြည့်မရှိဘူးပြောရလဲမဟုတ်ဘူးအကုသိုလ်တွေဆိုတဲ့အပြစ်တွေကိုကာမကုသိုလ်ဆိုတဲ့အပြစ်တွေကိုယူပါကုသိုလ်စိုက်ပါကုသိုလ်ဆိုတဲ့အပြစ်တွေကိုအဲ့ဒီအပြစ်တွေကိုဖြစ်နေတဲ့အခါကာမအကုသိုလ်ရဲ့ကိလေသာတွေကာမကုသိုလ်ရဲ့ကိလေသာတွေယူပါကုသိုလ်အယူပါကုသိုလ်ရဲ့ကိလေသာအဲ့ဒါဒီကြောင်းဖြစ်တဲ့ကိလေသာပေါ့နော်အနည်းတော့ပြောရတော့ဒီကိလေသာတွေဆိုတာဘာတွေလို့ဆိုလို့ရှိရင်အတွေးတွေအပြင်းတွေအဲဝင်စားတွေသူကြားတွေစကြွတွေအဲဒီကအပြစ်တွေပဲကိလေသာပဲဟုတ်လားကိလေသာဆိုတာမဟုတ်တဲ့ဥဒ္ဒေလို့တာအဲမဟုတ်တဲ့အလုပ်လို့တာဆိုတဲ့ကိလေသာပဲဟုတ်လားဥပဒေကိုတရားနေပြီးတော့လမ်းသွားတယ်လမ်းသွားတယ်ဆိုတာအခုမြူတယ်ရောက်တယ်လို့သွားလိုက်တာဟိုဒီကနေထွက်ပြီးတော့ဟိုလမ်းမကြီးရောက်တဲ့အခါကျတော့ညာဘက်လိုက်သွားတယ်ဘုရားမျိုးတွေရောက်ပါမှာမရရဟိုဟိုလမ်းမကြီးကရောက်တော့ပါတော့အဲတကယ်လို့ဘယ်ဘက်လိုက်သွားတယ်ဆိုတော့ဘယ်ဘက်ရလိုက်သွားရဲ့ဘုရားမျိုးတွေမရောက်ခင်ထဲပေါင်းကြီးပေါ်လဲရောက်မယ်ဟုတ်တယ်လားနော်ဟောလီကွင်းနဲ့လည်းရောက်မယ်လမ်းသွားတာကျတော့အတူတူရတော့အဲလူရဲ့ဘယ်ဘက်လမ်းလိုက်တာလဲလမ်းသွားညာဘက်လမ်းလိုက်သွားတယ်လမ်းသွားတန်းနေပဲအဲလိုလို့လေဘယ်ဟာကိုလမ်းဘယ်ဟာကိုလမ်းမလို့ပြောရမလဲလို့ဆိုတဲ့ခါကြတော့ဟုတ်တော့လမ်းတော့မားတယ်ဆိုတာလည်းပါရှိတယ်။မားနေဆိုလည်းပါရှိတယ်။ဟုတ်တော့အဲလမ်းကိုအမားမှန်ဆွဲကြတာ။ဘာနဲ့နေဆွဲကြတာပေါ့။ဟုတ်ပါဗျာ။အဲဘုကိုရောက်တဲ့ဘုကိုရောက်တဲ့လမ်းလား။ဘုကိုရောက်တဲ့လမ်းမှန်ဆွဲတော့လမ်းမှန်ပေါ့တော့။ငါဘုကိုသွားချင်တာ။ညာဘက်လမ်းလိုက်သွားလို့ဆိုလို့ရှိရင်တော့ဘုကိုရောက်ပါလားဗျာတော့ငါရောက်တော့အဲ့ဒါကြီးကိုဘုကိုနဲ့တတ်မှတ်လိုက်တဲ့အခါကျတော့လမ်းမဖြစ်ပါရောဟုတ်တယ်နော်ဒါလေးကလည်းတကယ်လိုအပ်တဲ့အရာလေးပဲဗျာတော့လမ်းကြီးကသူ့ဟာသူ့လမ်းကြီးပဲဥစ္စာဘာမှပြောပါတော့ဘာမှပြောမှတော့ပြောမှာပေါ့နော်အဲ့လိုဆိုတော့ကိုသွားကျင်တယ်သွားရမယ်လို့ဆိုတဲ့နေရာကိုရောက်တဲ့လမ်းဟုတ်ကဲ့လားမဟုတ်ရင်လမ်းမဟုတ်နော်လူကငြိမ်းချမ်းမှုကြီးကိုရောက်ချင်တာပေါ့လားသူကတူနဲ့တူငြိမ်းချမ်းချမ်းဟုတ်ပါလို့မိဘနဲ့သားသမီးလည်းတူတဲ့တူငင်းငင်းချင်းချင်းနေတယ်။ဟုတ်ပါတော့။ကိုသားသမီးနဲ့ဘယ်မိဘမှကတောက်တဆပ်ဖြစ်ချင်တယ်။ဟုတ်ပါတော့။ဘယ်သားသမီးမှလည်းကိုမိဘကိုကတောက်တဆပ်ဖြစ်စေဖို့ပေါ့နော်။ဘယ်လည်းဘယ်မရတာမှလည်းပဲသူတို့လည်းနဲ့သူတို့မရကတောက်တဆပ်ဖြစ်မယ်။ငင်းငင်းအေးလေးနေချင်မှာမဟုတ်လား။နေချင်မယ်လို့လည်းပဲသူ့ရဲ့ပြောပုံသူ့ရဲ့ပြုပုံကိုသူ့ရဲ့နေကိုထပ်ပေါ့ကွာ။ဒီနေ့ဒီမရဘလို့မှညချမ်းတဲ့အနေထားမရှိတဲ့ပြောနေဆိုရင်အဲ့ပြောတာဆိုရဲလမ်းနေရာမှန်သေးတော့ရလားဗျာမှန်ပါဘူးဩအဲ့ဒါကိုလမ်းမလို့ပြောတာပေါ့လားမှန်ပါဗျာအကြည့်ကြည့်နော်အဲ့အဲ့လိုမျိုးလွတ်လမ်းဆိုတာကွာအပြောအပြုအတီကိုလမ်းပြောနေတာနော်မှန်ပါအပြောပြုနေရပြောနိုင်ရင်အတူတူပြုနိုင်ရင်အတူတူနေနိုင်ရင်အတူတူဘယ်လိုလုပ်ပြီးတော့အမှမှဘာတခွဲရတော့ဖြစ်တော့အဲတယောက်နဲ့တယောက်ကွဲသွားပြင်နေတဲ့ဟာတွေအမှရောက်နေတယ်ရောပေါင်းရောက်ပြီးကြီးညွတ်သွားပြီနေတဲ့အားမှန်ဟုတ်တယ်လားအဲဘုကိုသွားတဲ့လမ်းဘုကိုရောက်ချင်တာဆိုရင်ဘုကိုသွားတဲ့လမ်းကလမ်းမှာပေါ့နော်ဟုတ်ပါဘူးဟိုမြန်လမ်းမကြီးသွားချင်တာဆိုတော့ဘုကိုသွားတဲ့လမ်းသွားလို့တော့မရောက်ဘူးဗျာဟုတ်တော့အဲဒီညာဘက်လမ်းကိုလိုက်သွားမှမြန်လမ်းမကြီးကိုပေါက်သွားမှာဟုတ်တာဗျာတော့အဲ့တော့ပြောစရာပတ်နိုင်နေခွဲရတာဗျာတော့တူတူအပြောပြုနေတယ်အမှားမှန်လည်းဘာနဲ့ခွဲရတာလဲပတ်နိုင်နေခွဲရတာပါနေကပါလို့ဒီလိုညွတ်တာဟုတ်ရအဲပါနေမဟုတ်တာပါလို့ဒီလိုကွဲပြားရောက်တဲ့တရားကိုရန်ဒီဖြစ်ကြမသိမနဲ့ဖြစ်ကြအဲ့ဒါလားမှာပဲじゃနော်အဲအဲ့လိုမျိုးလို့ဖြစ်တာဆိုတဲ့အကြောဒီလမ်းမနဲ့လမ်းမှန်ကိုလည်းပဲခွဲတော့မတွေ့ဘူးရနော်လူတွေပြောတတ်ကြတယ်မလီလမ်းအတူတူပဲဥဒါကြီးကဘယ်လမ်းမှားလို့ပြောမှာလဲဘယ်လမ်းမှန်မပြောမှာတော့ဟောရှိတာပေါ့နော်မဟုတ်ဘူးပါနေမရောက်ရင်ဘာနဲ့ရောက်တယ်လမ်းမဟုတ်ရင်လမ်းမဘာနဲ့အဖြစ်မှလမ်းကိုလမ်းမဟုတ်တော့နော်အဲ့လိုခွဲရတယ်လို့ပဲအခုလည်းပဲလူညီညွတ်ရေးကိုဖြစ်စေတယ်လားတင်တော့လ
အမှန်သူညီညွတ်ရေးကိုပြပြနေတာသင်တော့လာပါအဲ့ဘယ်နဲ့လမ်းညရသူဘယ်နဲ့ကြောက်ညီညွတ်ရေးကိုမဖြစ်သေးတာတော့အဲဘာလို့လဲလမ်းမှာငါရဲ့ညီညွတ်ရေးကိုဖြစ်သေးတာတော့ဟုတ်တယ်သူမကြိုက်ကြင်ဟာကိုသူကပြောပြီးပြူပြီးနေပြီးသင်တော့ဘယ်လိုလုပ်ပြီးတော့ဒါညို့လို့ရပါတော့တော့အဲတရားသူကြိုက်တဲ့ဟာမျိုးကိုလည်းလက်ခံနေတဲ့ဟာမျိုးကဒါပြောတာစေကတော့ဒါစီတော့တရားနဲ့တရားကညို့ကြတာပါလေတော့ပြူတာလဲဒီတိုင်းနေတာလဲဒီတိုင်းပဲဖြစ်ပြီးစေတာဒါလမ်းမှာပဲဟုတ်တာဗျာအဲဒီစကားကလေးတစ်ခွန်းလောက်နဲ့ကိုပဲတော်တော်တရားကြီးဖြစ်တတ်တယ်လို့ပြောပါတော့ပေါ့နော်အဲလိုဖြစ်တယ်ဗျာအဲတော့လမ်းမှာဆိုတာဟာလည်းပဲဖြစ်တယ်အဲလိုဖဲရတာပဲပေါ့နော်ဒါတော့အတူတူပဲအပကုသွားတဲ့လားလေလားဟိုမြေလမ်းမကြီးပဲထွက်တဲ့လားလေလမ်းမယ်မဟုတ်လားလမ်းမြေပါရဲ့နဲ့ဘယ်လိုကြောင့်လမ်းမလို့ပြောရသလိုဘယ်လိုကြောင့်လမ်းမလို့ပြောရသလိုဘယ်ကလမ်းမဘယ်ကလမ်းမဘယ်လိုကြောင့်လောရသလိုလို့ဆိုရရလည်းပဲပြောကြမဟုတ်လားဗျာဒါမှလူတွေရစီတော့အဲ့လိုအဲ့လမ်းမယ်ဥစ္စာကြီးပဲဘာမှမှန်လျှောက်ပြောနေရသလိုဘာလို့လုံးမမဟုတ်လားဗျာတော့ကောင်းအဲ့ဒါဟုတ်တော့သိရမယ်ဒါကအဲ့လိုခင်ရပေါ့နော်အဲခုနကတော့ကိုယ်နေညာလို့ဆိုတဲ့ပုဂ္ဂိုလ်ကြီးကိုဖះနေပြီးတော့အဲ့လိုမျိုးလို့ဒါပြောနေတာပြတော့အဲ့ဒါလေတခြားတွေကိုပြောတယ်လို့မှတ်နေကြံနေကိုပဲပြောတာပဲเนาะသူတို့ခဏရကံလမ်းကိုပြောတဲ့အခါမှာလည်းကံနေပဲပြောတာလို့ဟုတ်လားဆရာရဲ့ဝါရဓမ္မဝါရဆိုတော့သက္ကုဥ္တန်လေးကြီးတဲ့ပဲဘုရားဟောထားတဲ့သုတ်တွေပေါ့เนาะဘယ်လိုခေါ်မလဲဒေသနာတွေလို့ပြောမှာပေါ့ဘုရားဟောထားတဲ့ဒေသနာတွေကံနဲ့ကင်းလို့တဲ့အဘနာအကန်နေကင်းလို့တဲ့ဒေသနာရှိဘူးအကန်နဲ့သလင်းလို့ပြောတာကြီးတယ်ပဲသူဟာတော့နော်အဲ့လိုပဲသူကြောက်ဆိုအဲကျုပ်တို့ခရီးရန်ဘလူးချစ်ဘုရားသခင်ကိုယုံပါဘူးဟုတ်နော်မွတ်စလင်ဆိုရင်လည်းပဲသူတို့ရဲ့အလာကိုယုံပါမယ်ဒါကမှမဟုတ်တာကြီးတာနော်အဲသူတို့အယုံတိုင်းသူတို့လိုက်ကြတယ်လို့ပြောတာမဟုတ်ဘူးအဲအဲ့လိုမျိုးလို့ဟောချက်တွေဆိုချက်ကတော့အခုသာသာအဲ့ဒါသာသာတဲ့သူနော်အဲဘုရားသခင်ကနေပြီးတော့အဲဟိုရဖြစ်ပါသေးပေါ့နော်အဲတော့ကြည့်ပေးပါသေးနဲ့ပြောတယ်ပေါ့လားဒါသူဘာလုပ်တာဒါတော့ဘုရားသခင်ကကောင်းကြည့်ပေးပါသေးဆိုတဲ့အတိုင်းပေးမှဆိုစစ်ဘာမလုပ်ပါနဲ့ထိုင်နေလိုက်တာပါနော်အဲအဲ့လိုအာဒီသူကနေပြီးတော့နိုင်အောင်နိုင်ပါနိုင်အောင်ဘုရားသခင်ကမဆရာတော့ဘုရားမဆရာတော့ဘုရားနဲ့ဒါနဲ့မွေးတိုင်နေရှိသမျှကုန်းထုံးပြီးတော့တောင်းတောင်းဟုတ်တော့နော်ဘာနေရှိရအကုန်လုံးတခါတည်းဒီနေရာမှာပဲပုံပြီးတော့တောင်းတောင်းတကယ်တော့ပြေးနိုင်လားဗျာနော်အဲပြေးနိုင်လားမဟုတ်လို့ရှင်တောင်းမနေပါနဲ့ကိုလို့ရမှာပဲဥစ္စာကြီးရနော်ကိုလို့လို့ဖြစ်တဲ့ဟာဆိုလို့ရှင်ပဲပဲဒါတသခင်ကနေပြီးတော့အဲတောင်းမပြေးတော့မှာပါနဲ့လုံးနေပါနော်တကယ်တော့အဲ့ဒါလို့လုံးမယ်ထင်တော့ကံလည်းမဟုတ်တော့ကံလွတ်သွားပြီတမန်ကရိယာဆိုတော့လည်းကံလွတ်သွားတာပေါ့နော်ဥဒိလေဆိုလည်းကံညှို့သွားတာပဲဗျာနော်အဲ့လိုဖြစ်တယ်ကျွတ်တို့ရဲ့ဘုရားရဲ့ဗျာရဲ့ဗျာတော့တစ်ခုမှကံနေဘူးလို့မင်္ဂလာတုတ်တံဆိုလည်းကံနေပဲမိတ္တတုတ်တံဆိုလည်းကံနေပဲမဟုတ်လားအဲ့လိုပေါ့အဲ့လိုဆိုတော့တကယ်ကျွတ်တို့ဗျာရဲ့ပြောချက်တရားကမ္မဝါဒဖြစ်တဲ့ကံနေပဲပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကျွတ်တို့ဒီဟောကြားချက်ကလည်းပဲကြားမယ်တပည့်ကြောင့်သူဟောတော့လည်းကံနေဟောတာပဲနော်ဟောလို့ဆိုတော့သမုဒိယသစ္စာရဲ့မေဃအရိယသစ္စာရဲ့ဆိုတော့ဒါသမုဒိယသစ္စာလည်းပဲမိစ္ဆာအဲမေဃသစ္စာပဲဟုတ်လားမိစ္ဆာမေဃဟုတော့သမုဒိယသစ္စာကိုပြောပြီးတော့သမာမေဃဟုတော့အရိယသစ္စာအရိယမေဃလို့ပြောတော့တာဟုတ်လားအဲအဲ့ဒါကိုအဲမိစ္ဆာမေဃဖြစ်တဲ့သမုဒိယကတော့မိစ္ဆာမေဃသစ္စာလို့ပြောဦးရနော်သမုဒိယသစ္စာလို့ပြောတယ်ဘာလို့လို့ဆိုတော့ဒုက္ခကိုဖြစ်နေတာဖြစ်တယ်ပဲပေါ်လွင်မှုရတယ်သမုဒိယသစ္စာလို့ပြောလိုက်တာပါဗျာနော်အဲ့တော့သမုဒိယသစ္စာဆိုတာလည်းပဲမဂ္ဂသစ္စာဘာမဂ္ဂလို့ဆိုတော့မိစ္ဆာမဂ္ဂပေါ့နော်အဲအရိယမဂ္ဂသစ္စာကြတော့သောရတ္တမဂ္ဂသစ္စာပေါ့နော်အဲလူသစ္စာပေါ့အဲ့တော့အဲမဂ္ဂသစ္စာတိုင်းဟာလည်းပဲမနေ့ကလည်းပြောပြီဒီနေ့ကလည်းပြောပြီမဂ္ဂသစ္စာတိုင်းဟာလည်းပဲအဓိကကတော့အပြောရဲ့အပြည့်ရဲ့အနေရဲ့ဆိုတဲ့သီလဟုတ်တယ်ပါလားနော်အပြောရဲ့အပြည့်ရဲ့အနေရဲ့ဆိုတဲ့သီလဒီပြောရဲ့ပြည့်ရဲ့အနေရဲ့ဆိုတဲ့သီလလည်းအမျိုးမျိုးပေါ့အတိတ်ရှိတယ်အလတ်ရှိတယ်အမျက်ရှိတယ်ဟုတ်တယ်လားနော်အမျိုးမျိုးရှိတယ်လို့ဆိုလို့ရှိရင်ဒီအမျိုးမျိုးပါကိလေသာလည်းအမျိုးမျိုးပေါ့နော်ကိလေသာကြတော့ဘာလို့ဆိုတော့အတွေးရဲ့အမြင်ရဲ့ဝင်စားရဲ့ထိုးကြရဲ့ထားကြရဲ့
အော်အဲ့ဒီအရာကိလေသာတွေပဲနော်အဲ့အဲ့ဒီကိလေသာမက္ခတွေအဲ့ကိလေသာမက္ခတွေကဘယ်လိုဆိုတော့အပြောတွေအပြုတွေအနေအပါးတွေဖြစ်နေတာပေါ့ဒါအပြောတွေအပြုတွေအနေတွေမှားပြီးသေးမတရားဘူးအပြောတွေအပြုတွေအနေတွေမှန်ပြီးသေးရဲ့တရားတွေပေါ့နော်အဲ့လိုဆိုတော့ဟိုတရားဆိုတာဟာတခြားမဟုတ်ဘူးပဲတို့ရဲ့လူအချင်းချင်းအပေါ်မှာပြောပုံနေပြုပုံနေပုံတွေကိုပဲမှန်တမ်းနေတရားပြောတာအဲတို့ရဲ့အပြောတွေအပြုတွေအနေတွေကလူချင်းချင်းအပေါ်မှာပါပါရွေးနေပြောမိပြုမိနေမိသွားပြီလို့ရှင်အဲ့ဒါမတရားပြောတာပြုတော့တရားနဲ့မတရားကိုဒီထဲမှာလွတ်နေတယ်ကမဟုတ်တော့ဘူးလူပေါ်မှာတင်ပေးလိုက်တာတော့လူပေါ်ကလွဲပြီးတကလားမရှိဘူးဟုတ်လားဗျကိုကတော့ကိုကပြောလိုက်တယ်ဟုတ်တော့ကိုပြောလိုက်တာလူကိုပြောတာမဟုတ်ပဲနဲ့နွားကိုပြောလိုက်တာဟုတ်တော့အဲပြားဟိုကြီးတော်တွေ့တာနဲ့ဟာဒီပြားဟိုကြီးကတော့ကွာအဲဒါငါကတော့ပြားကြီးတွေရဖို့အတွက်ပဲဒါတော့နေပြီးတော့အာဖွင့်နိုင်တဲ့တနေ့ကျမင်းလာဖို့ပဲနဲ့သူကသူပြောမှာပဲပေါ့နော်ပြောတယ်ကွာပြားဟိုကြီးတော်တွေ့တယ်ဆိုသူဒီလိုပြောမှာပေါ့နော်အဲ့ဒီပြောကဝစီကမြောက်တလားဆိုမြောက်ဟုတ်တော့အဲလူချင်းလူပြောမှာခါတယ်အဲ့ဒီအပြောကိုမတရားလို့ပြောရတာနော်ပြိဿာကိုပြောတာဆိုရင်မတရားမဟုတ်ဘူးဟုတ်တယ်နော်အဲအဲ့လိုပဲခါတယ်အပြုတ်ရလဲဒီတိုင်းပဲလူချင်းလူပြုတ်မှာအဲမှန်နေစေတရားမမှန်ဘူးဆိုလို့ချင်မတရားလို့ပြောရတာလူချင်းလူပြုတ်တာဘောပဲနဲ့ဒီဘက်တန်းကြောက်ခဲကြီးတကယ်ရှိတယ်ဒီကြောက်ခဲကြီးရတဲ့ခါတယ်လမ်းကိုနည်းနည်းအဖူကြီးဖြစ်နေဖြစ်နေတယ်ဖြစ်ကြီးဖြစ်နေတယ်အဲဒီကြောက်ခဲကြီးတူးရတာဟာကြောက်ခဲရုပ်ခဲရှားရတာဟာဒီလိုလောက်ရတာမဟုတ်ပါဘူးကွာတော့ကဲအဲတူးထွားပြီးကြလားတော့တူးလို့သွားလို့မရနိုင်ဘူးအောက်ထဲမှာသူကတုတ်ကြီးတက်ကြီးတွေရှိတယ်ပေါ့တော့ဒါဆိုရင်လမ်းပေါ်မှာသူကငုံကြီးဖြစ်နေတယ်သူ့အထက်ကဟောက်ဖဲ့ရမှာပေါ့တော့မှန်ပါဗျာဒါနဲ့တရွေ့နေတဲ့ပေါ့တူးတွေပေါ့ချောနေတဲ့တူးတွေနဲ့သူ့ထုထုထုထပ်ပြီးဒါနဲ့ညီတော့ဖဲ့ရမှာပေါ့တော့ဒါမှလမ်းဖြစ်တော့မှာပေါ့လားတော့ဝင်သူကလမ်းကိုခလုတ်တိုက်နေတာပြင်းလာတယ်ဗျာအဲ့တော့အဲ့လိုမျိုးလို့ဒါကဲဒီကြောက်ခဲကြီးကိုကျွတ်တော့ဖဲ့တယ်အတွက်ကံမြောက်တယ်လားကံမြောက်ပါဗျာမမြောက်ဘူးလူရင်းလူပေါ်မှာပါကံမြောက်တာဗျာနော်အဲနွားတကောင်ကတခါလေလူကိုလိုက်ခွေနေတယ်ဆိုရင်အဲ့နွားတကောင်ကိုရိုက်မယ်ဆိုတော့ဗျာနော်အဲ့ရိုက်မယ်ဆိုရင်လည်းပဲအဲ့ရိုက်တာဟာနွားကိုရိုက်တာဆိုတော့ကဲကံမြောက်ပါမလားဗျာနော်မသိဘူးဗျာအဲ့ဒီကံလည်းမသိဘူးဗျာနော်လူကအဲ့ဒါဆိုမြောက်တယ်ရဲ့ရှင်ရတာဗျာနော်အဲ့တော့လေလူတွေကကံကိုမသိပါဘူးကံကိုမသိဘူးလို့ဆိုတာတူလေးလည်းမသိဘူးတစ်ခဲလေးတောင်လည်းမသိဘူးလို့သူပြောပါဗျာနော်ကံရဲ့တကယ်အချင်းချင်းရဲ့အနေအထားဘာဆိုတာလည်းမသိဘူးဗျာနော်ကံမှန်တယ်ကံမှားတယ်ဆိုတာလည်းဘာနဲ့မှားမှာတော့ဘာနဲ့မှန်မှာတော့လည်းမသိဘူးဗျာနော်အဲ့ကြောင့်လို့အဲ့ဒီကံကိုမပယ်နိုင်ရဘူးလို့သူပြောပါတော့နော်တင်ပါဗျာအဲ့ဒီလိုမျိုးလို့မပယ်နိုင်တာဖြစ်တဲ့အတွက်ကတော့ဒီကံနဲ့ဆက်လျင်းလို့ပြောလည်းပဲအကြောင်းသိနိုင်ချင်တဲ့ပန်းကံကလေးတွေကြီးတယ်ပြောပြောပေးသွားတာเนาะမှန်ပါဗျာအဲအဲ့လိုလူချင်းလူကိုအဲဖြတ်ကြထိကြတကြတကြမှာဒါခိုင်ခံမြောက်တာပေါ့เนาะမှန်ပါလူတွေပေါ်မှာမျက်နှာပြက်ပြတာဖြစ်မှာဟောဒါလည်းခိုင်ဟောတယ်မနောကံမြောက်မှာပေါ့เนาะအဲတကယ်လို့လူပေါ်မှာမျက်နှာပြက်ပြတာမဟုတ်ဘဲနဲ့သူကြပါဆိုကိုသွားတော့မှာအတေခိုင်ကြီးတကယ်ကိုကောင်းမော်ပြုတ်ကြတယ်ဆိုတော့ပြုတ်ကြတယ်ဆိုဒီသူလည်းပဲတခါတည်းအမလူကွာဆိုပြီးတော့ဒီကဲကြီးပေါ်မှာသူရုပ်ရည်တွေကပြတ်မသွားဘူးလားဗျာတော့ပြတ်သွားတယ်ဆိုရင်သူအဲ့ဒါဆိုရင်လည်းပဲသူကပရင်းလာပေါ့မိစ္ဆာအာဒီဝလာလို့ဟုတ်မိစ္ဆာဖြစ်ဘူးဗျာတော့ပါဗျာအဲ့လိုဖြစ်တယ်ဗျာဘာလို့လူချင်းလူကလှုပ်တာမှမဟုတ်တာဟုတ်ဗျာတော့လူတယောက်စီကရိုက်လိုက်တဲ့ဒုက္ခကိုကောက်လာကြတာဆိုတော့ဖြစ်တာပေါ့တော့အဲ့လိုမျိုးလို့ဒါမိသားအပြူကဖြစ်တာပေါ့ဗျာနော်လူချင်းလူပေါ်ပြမျက်နှာပြက်တာပေါ့လို့ချင်းမိသားအပြူကမဟုတ်ဘူးလို့သူပြောမှာပါနော်အဲ့တော့အဲ့ဒါကံကိုမသိပါဘူးလို့သူပြောရမှာဗျာနော်ကံနဲ့ဆက်လေပြောအဲ့လိုမသိတဲ့အတွက်ကတော့အခုကျွတ်တို့အရိယမက္ခနဲ့သမုဒိယမက္ခကိုပြောနေတဲ့အခါမှာဆိုတော့ဒါကွဲပြားဖို့အတွက်ပြောနေတာပဲဗျာနော်ဒါကွဲပြားဖို့အတွက်ပြောနေတဲ့ဆိုကျွတ်တို့ရဲ့အပြောတွေအလုပ်တွေအနေတွေရဲ့အနေတွေအလတ်တွေအမြတ်တွေအဲ့လိုရင်းခွဲလိုက်ရင်တော့လည်းပဲပူပြီးတော့ကျေပြောသွားမှာပေါ့နော်မှန်ပါဗျာအဲ့လိုကျေပြောသွားမှာသိတာဟုတ်ကွန်တိုင်းနိုင်ပါသေးတယ်ဖြတ်ပြီးတော့လည်းကြီးနိုင်ပါသေးတယ်လို့သူပြောကြပါလို့နော်အော်ငါတို့ပြောလို့နေတယ်ကသူ့ဘောမှာပြောတာလောက်ထားနေတာပါလေ
ဘယ်လိုပြောတာလို့တာနေတာမှလဲဟုတ်လားဘာဖြစ်ဖို့ပြောတာလို့တာနေတာမှလဲအစရှိရဒါတွေအကုန်လုံးကိုပြန်ကြည့်ကြည့်ရမှာဟုတ်လားဗျာမှန်ပါဗျာအဲ့ဒါဆရာလေးတွေတော့ပြောရမယ်အဲ့ဒါသိသိချာချာအဲ့လိုဆက်ပြပါဆက်ပြမိပါသေးပေါ့နော်မှန်ပါဗျာဖြန့်ကျက်ပြီလားဆရာလေးကအေးဘုဒ္ဓကနဲလာပြီဆိုလို့ရှိရဲ့အမားတွေကလည်းများတယ်ဗျာနော်အဲ့လိုမျိုးလို့မဖြစ်အောင်တတ်နေလို့ကြာဒီဆက်ပြပြီးကြည့်ရမယ်ဗျာနော်အဲ့လိုကြည့်ပြီးပြီးဆိုမှတခါတည်းဒီကံကိုဒီချာတိသွားကံလေးချာတိသွားပြီဆိုမှဒီကံကဒုက္ခပေးတဲ့ကံပဲအေးဒုက္ခပေးတဲ့ကံဆိုတော့ဒုက္ခပြည့်ကံဖြစ်တဲ့အပြောတို့တော့ဖြင့်ပြင်မီပါဝိဇ္ဇာလုံးပြီပေါ့နော်အဲဒုက္ခပြောဒုက္ခဖြစ်တဲ့အပြုဒါဆိုတော့ငါဒုက္ခပါမခံနိုင်တဲ့ဥစ္စာကြီးပဲဒုက္ခမခံနိုင်မင်းနဲ့ဒုက္ခဖြစ်တဲ့အပြုမျိုးကိုပြုတယ်ဆိုရင်တော့ဒုက္ခကိုဖိတ်ခေါ်လိုက်တာပဲပေါ့ခါအဲဒါဆိုရင်တော့အဲဒုက္ခဖြစ်တဲ့အပြုမျိုးဆိုရင်လည်းပဲဝိဇ္ဇာပဲမှာပဲပေါ့နော်အဲဒုက္ခဖြစ်တဲ့အနေညနာချိုးပေါ့ရကိုလည်းပါချိုးအဲ့ကျိုးလိုက်လို့ရှိရင်လည်းဒုက္ခကိုကဖိတ်ခေါ်လိုက်တာပဲပေါ့နော်ဒုက္ခတော့မလိုလားဘူးဒုက္ခမလိုလားပဲဒုက္ခဖြစ်နေတဲ့အနေမျိုးတော့နေတယ်ဆိုဆိုတော့ဒီလူလည်းပဲဒါဒုက္ခကတော့သူ့ကိုရောက်လာပါလို့ပေါ့လားအဲ့သူမဖြစ်ချင်တဲ့အာကြီးကိုသူ့ကြည့်ပါဖြစ်လာပြီဆိုတော့ဒါဘာဖြစ်လို့ဖြစ်တာလဲအေးငါအဲ့ဒီအနေမျိုးနေလို့ဖြစ်တာဆိုတာသိတယ်ဒီအနေမျိုးကံပဲလေဒါဒီအနေမျိုးကိုလည်းငါပယ်ရမယ်ဆိုတော့ပေးကြပါဗျာတော့အဲ့လိုဆိုတော့အဲ့ဒီကံတွေကိုကျွတ်ရနေပြီးတော့အာဝိဇ္ဇကံတွေပေါ့နော်အကုသိုလ်ကံတွေကဝိဇ္ဇကံတွေဖြစ်တယ်ဟုတ်လားမင်္ဂလာတုဒ္ဓမအနာဝိဇ္ဇဏိကမ္မဏိဆိုရဟုတ်နော်အပြည့်မရှိတဲ့အမှုကိုပြုတာဟာဣဒ္ဓမင်္ဂလဗုဒ္ဓမံအဲ့ဒါကတော့မျက်ဆုံးမင်္ဂလာဖြစ်တယ်သူတို့ပြောတာပေါ့နော်အာတကယ်တော့အဲ့ဒီဝိဇ္ဇရဲ့အဲ့ကိုကောက်ပါစေအရိယာကောက်ကောက်တဲ့ခါကျတော့အကုသိုလ်တွေပဲကောက်လို့ရပါမလားမရဘူးရဟုတ်ကဘာကုသိုလ်ကလည်းဝိဇ္ဇာပဲ။ဟုတ်တယ်။ယူဘကုသိုလ်ကလည်းဝိဇ္ဇာပဲ။အိုက်ဘကုသိုလ်ကလည်းဝိဇ္ဇာပဲနော်။အဲဒီကုသိုလ်တွေနဲ့အကုသိုလ်တွေကိုဖြစ်စေတဲ့ကိလေသာဖြစ်တဲ့အကြောင်းတရား၅ချက်ကလည်းပဲဝိဇ္ဇာ။ဝိဇ္ဇာတွေပဲဗျ။နော်။အဲလိုဆိုတော့အဲ့ဒါတွေကိုကျွတ်သွားနေသိပြီးကြလားဟာတာပြန်ရပါတော့နော်။အဲ့လိုပြောလို့ဆိုရင်ဒီဝိဇ္ဇာဖြစ်တဲ့ဟာတွေကိုရှင်းပြီးသွားပြီးပယ်ပြီးသွားပြီးဆိုရင်ဖြစ်တာ။ဟုတ်ကဲ့နော်။ရဟန္တာဖြစ်သွားပြီပေါ့နော်။ရဟန်းဆုံးသွားပြီလို့ဆိုတာပဲနော်။ရဟန်းဖြစ်ပြင့်တက်ပြားထုတ်သွားပြီ။ပြင့်ကုန်သွားပြီ။သူဒီမှာအကုန်လုံးအကောင်းနေဖြစ်သွားပြီ။ဝိဇ္ဇာမရှိတော့ဘူး။အနာဝိဇ္ဇာတွေသူဖြစ်သွားတယ်။နာဝိဇ္ဇာကမ္မတွေဖြစ်သွားတယ်။နာဝိဇ္ဇာကမ္မတွေဖြစ်သွားပြီလို့ဆိုတဲ့အခါကျတော့အဖျားကနေပြီးတော့သဘောလားပြင်းနေကြတော့တင်းပြုတ်ပြီးသွားပြီကို။ကဲ။ဇလန်တပားပဲကြွသွားပြီတလားမလို့အာလူတွေကိုဒီဝိဇ္ဇာတွေနဲ့နေနေတဲ့သူတွေကိုဒီဝိဇ္ဇာတွေကိုဒါဖြောင်းရှားနိုင်အောင်အတွက်မင်းတို့တရားတွေဟောကြဒါမှလူတွေမှာကြီးဝါကြပါဒါမှလူတွေမှာချမ်းသာကြပါဒါမှလူတွေရဲ့လုံးနဲ့တူချိတ်ဆက်နေတဲ့အခြေအနေကိုမင်းတို့တောက်လျှောက်ပေးရရောက်ပါဒီမှာချက်သုံးချက်ပြောရတာကတော့အဲတရထဘိကွေဇာတိကသွားကြသွားခီးကိုပေါ့နော်အဲ့တမန်ဒီသီထဘုရားတွေကိုဟောကြကွာအဲဘာလို့ဟောမှာလို့ဆိုရင်ဘုဇနာဟိတာယဘုဇနာသုခာယလောကနုကံပါယနဲ့ဟောဒီလိုပြောသွားတာပေါ့လားအဲ့တော့ပြောမယ်ဆိုရင်ဝိဇ္ဇာတွေရှိနေသေးတဲ့ဝိဇ္ဇာလူတွေဘုလို့ရှိကတော့ဒုက္ခမရှိဘူးလားရှိပါလားရှိနေပါပဲဝိဇ္ဇာရှိနေမှတော့ဒုက္ခရှိပါပဲအဲ့လိုဆိုလို့ရှိရင်တော့ဒုက္ခမရှိသေးခြင်းမူဆိုရင်ဘာလို့အောင်လဲဝိဇ္ဇာမရှိအောင်လို့ဝိဇ္ဇာမရှိအောင်ကလည်းဘယ်လိုဟာဝိဇ္ဇာလဲဘယ်လိုဟာဝိဇ္ဇာမရှိတာလဲသူတို့လည်းမသိကြဘူးခင်ဗျာမသိတော့မင်းတို့တော့ငါဟောလိုက်တဲ့အတွက်သိပြီးသားပြီသိပြီးသားတဲ့အတွက်မင်းတို့ကလည်းကျင့်ကြပြီကျင့်တဲ့အတွက်မင်းတို့ပြင်ဝိဇ္ဇာမရှိတော့အပြောလည်းပဲပြည့်ပြောင်မပြောတော့ဘူးအပြုလည်းပဲအပြည့်ပြောင်မပြုတော့ဘူးနေလည်းပဲပြည့်ပြောင်မနေတော့ဘူးဟုတ်နော်အဲအကုသိုလ်ကံတွေလည်းမရှိတော့ဘူးကာမကုသိုလ်ကံတွေလည်းမရှိတော့ဘူးယူပကုသိုလ်ကံတွေအာယူပကုသိုလ်ကံတွေလည်းမရှိတော့ဘူးဘယ်လိုဆိုရင်ဒီဝိဇ္ဇာ၄မျိုးပေါ့နော်ဒီကံ၄မျိုးမရှိတော့ဘူးဒီကံ၄မျိုးကိုဖြစ်စေတဲ့ကိလေသာတွေလည်းမရှိတော့ဘူးဆိုရင်တော့နောက်ဥစ္စာဖြစ်ပေါ့ဟောနောက်မင်းတို့လုပ်တဲ့ဟာတွေမင်းတို့ပြောတာတွေဆိုတာတွေနေထိုင်တာတွေကနောက်ဥစ္စာတွေဖြစ်သွားပြီအနောက်ဥစ္စာတွေဖြစ်သွားပြီဆိုရင်မင်းတို့ဟာအမြတ်ဆုံးမင်္ဂလာရှိတဲ့သူဖြစ်ပြီဟုတ်လို့နော်ဘာလို့ဆိုတော့အနာဝဇ္ဇဏီကမ္မဏီအိဋ္ဌမင်္ဂလာဘုဒ္ဓဘာသာပြောတာပေါ့လားအဲခရတ္တာမင်းတို့
မြတ်ဆုံးမင်္ဂလာဖြစ်သွားရင်မြတ်ဆုံးမင်္ဂလာဖြစ်တဲ့သူဟာမြတ်ဆုံးမင်္ဂလာရှိတဲ့သူဟာဘယ်နေရာသွားသွားပြီးဒီမင်းတောင်းလဲရပါမလို့ခေါ်လားဘယ်နေရာတောင်းတောင်းတခါတည်းသူ့အနေနဲ့အဲတခါတည်းနေမကောင်းတဲ့အသာပြည့်လို့ရှိလေးဝါလေးဆိုလို့သိပါပဲနော်အဲဘယ်နေရာသွားပြီးတော့တောင်းတောင်းဝတ်စရာစင်စရာလေးလဲသုတ်ပြနေပြီဆိုရင်သုတ်ပြနေမှသိလို့သိပါပဲနော်လူကအဲ့လိုလည်းပဲအင်တာတတ်ပါလေဗျာနော်တို့တို့ရဲ့တပည့်ဖြစ်တဲ့ဥဇတိလဥဇတိလကိုဟောဥဇတိလပေါ့ဥက္ကုဏပေါ့နော်အဲဥက္ကုဏကသူရံကုန်ကိုသွားခြင်းတယ်တဲ့အချီချီသွားမှာတဲ့ရံကုန်ချီသွားမှာလားသွားမှာတဲ့ရံကုန်ချီသွားမှာလို့ဆိုတဲ့အခါကျတော့အဲချီသွားရဲ့အကြိုက်သွားမှာပေါ့လို့သွားမှာအဘဘီလိုတို့ရံကုန်ချီသွားခြင်းလားလို့ဆိုတဲ့အခါကျတော့အဲ့ဒီဟာလေးမဖြစ်ခင်တည်းနဲ့ပါသခင်ဆိုးလမ်းကြီးဥစ္စာကြီးပေါ့နော်အဲ့သခင်ဆိုးကဖန်ခါရဟုတ်ရဲ့အဖန်ခါပြီးတော့ထောင်ထဲမှာနေနေရရနေပြီးထောင်ထဲမှာတော့ကျဲကျဲတန်တာတော့ထားခါရဖြစ်ပါတယ်အခုနေဝေးရပေါ့နော်အခုနေဝေးရလည်းပဲသခင်ဆိုးတို့ကိုလေးစားတာဟုတ်ကြတယ်လက်လည်းသာလာတော့အဲ့လိုဆိုတော့လည်းပဲဒေလီစားတာထားတယ်ဖြစ်ပါတယ်ပြုစုဖြစ်ပါတယ်ဖြစ်တယ်ဖြစ်ပါတယ်အဲ့ဒီတန်တဲ့ခါကျသခင်ဆိုးလွတ်လိုက်တာသခင်ဆိုးလွတ်လိုက်တဲ့ခါကျသခင်ဆိုးကလည်းပဲဒီမြန်မာပြည်ကြီးကသူ့တပည့်တွေအများကြီးကိုဟုတ်တော့ရန်ကုန်နဲ့မန္တလေးဆိုလို့ရှိရင်လည်းလမ်းမှာမြို့တွေရွာတွေမန္တမြသူ့တပည့်မရှိတဲ့မြို့ရွာတွေလို့မရှိဘူးခေါ့လားအဲ့လိုဆိုတော့သူကခြေသွားမှာသူကအတက်ကလည်းကြီးပြီပြဘလို့မတော်ပြီတော့နော်အဲအိုးတော့အိုးပြီပြအိုးပဲသူခြေသွားတာဗျာပါလေသွားနေတာပေါ့လေကျွတ်တော်ကူ84နှစ်ချီနေပြီတကယ်လို့သွားမယ်ဆိုကျွတ်လည်းပဲမန္တလေးရောက်မှာပဲဗျာတော့ဒီနေ့ဒီနေ့အများကြီးတော့မသွားနဲ့ပေါ့58မိုင်ဟုတ်ပြီနော်အဲအဲ့လောက်သွားလို့ရှိရင်ကတော့မပန်းလည်းမပန်းဘူး58မိုင်လောက်သွားတာတော့နော်အဲနောက်နေ့ကျမှတခါ58မိုင်လောက်ထားသွားတယ်ဒါတော့လေရောက်အောင်ပါပဲပေါ့နော်အဲ့လိုပဲ58မိုင် 58မိုင်နဲ့အပြင်းများသွားလိုက်လို့ရှိရင်ရည်အများကြီးနဲ့ပြင်အဲ့လေရောက်တော့မှာပဲမဟုတ်လားဗျာအတော့တကယ်ဆိုရောက်တော့မသွားဘူးဗျာမန္တလေးနာရောက်တဲ့အခါကျတော့နည်းနည်းနေပေါက်သွားတယ်လေဒီတော့နောက်မန္တလေးကပြီးတော့အဲ့လိုကားနဲ့သွားကြည့်တာအဲ့သွားကြည့်တော့တကယ်တော့ तू ဟာအဲ့လိုခြေခြေသွားတယ်လို့ဆိုလည်းပဲသူ့တယောက်တည်းတောက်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 တွေသွားနေရတာမှမဟုတ်ပဲအဲ့သူ့နောက်ကလူတွေလည်းပါမယ်ဟိုမကြိုးပဲဆိုပဲလူတွေကလည်းပွဲကြီးလမ်းချစ်ကျူးလို့ပြကြတာတဲ့ခါကျသူကပြောနေမှာမဟုတ်လားဟုတ်ပါဗျာတော်စင်တော့ဒီဒီကနေပြီးတော့ဟိုနေထွက်နေမှာပေါ့နော်အဲအင်ဒိုဖိနီယာထွက်နေဆိုပြောနေမှာပေါ့နော်အဲပြောနေရဆိုပြောနေပြီပဲလို့လေအင်ဒိုဖိထွက်လို့ပြောနေပြီပဲလို့သူ့ရဲ့ဒီခြေထောက်နဲ့အသွေးသားတော့စိတ်မလိုက်နိုင်တာတော့ဖြစ်ဖြစ်ဖြစ်မှာပေါ့ဗျာနော်ရက်တွေများလာတဲ့အခါကျတော့အဲနေတဲ့အခါဖြစ်သွားတယ်ပါတယ်လောက်ရောက်တဲ့အခါဒီမဲစင်းလောက်ဘလောက်လောက်ပဲလို့ထင်နေဗျာသူအဲဘန်လေးကိုကားနဲ့ခေါ်ယူရတယ်ပေါ့နော်အဲသူလိုလားတော့ကျင်းသွားချီချီသွားခဲ့ပူတယ်အဲအဲ့ဒါပေါ့ဗျာနော်အဲ့လိုဆိုတော့လေဥက္ကဏကလည်းသူလည်းချီချီသွားခြင်းပေါ့နော်ဟောအဲ့လိုဖြစ်လာတယ်ချီသွားရင်လည်းလို့ဆိုတော့အဲ့ဒီကလည်းအဲ့ဒီရှင်သားတော့ဒီမက်မက်တာတခုရှိတယ်ဗျာဒီမက်မက်တာကတော့လေသူကနေသူမက်တာခေါ်ပါဗျာသူကြောက်နေသူတော့အဲအေးဗျာလို့ကျွတ်တို့ခွေးရခွေးရလိုက်ကြိုက်တာလို့ဒီဝဲထဲမှာပေါ့သူကလိုက်ကြိုက်တာခွေးကြိုက်တာကိုမခံရဘူးဗျာအဲ့ခွေးရကိုပေါ့ကမကြိုက်နိုင်ပါဘူး။သူရဲ့ဝတ်လဲစုပ်ပြအောင်လဲမကြိုက်နိုင်သွားဘူး။အဲအဲ့လိုမျိုးပြီးတော့အဲ့လိုဆိုတော့ကိုတော့သွားလဲဘာမှမဖြစ်မှာမဟုတ်ပါဘူးလို့ကျွန်တော်ဒီလိုပဲပြောလိုက်တာပေါ့ဗျာ။ပြောလိုက်တော့သူလဲထွက်သွားတာဗျာ။အန်လျက်နေပြီတော့ပေါ့။အန်လျက်နေထွက်သွားဘယ်ရောက်လဲဆိုတော့တင်းနိုင်တော့ရောက်ဖို့ရတယ်အန်လျက်နေထွက်သွား။တင်းနိုင်တော့ရောက်တယ်ကျသူပဲအေးရမယ်မသိဘူး။ဘယ်ရမယ်မသိတဲ့အခါကျသူရဲစကားကိုသွားပြီးတော့ရဲစခါမှာ H နဲ့လို့ပြောတော့နော်ရဲစခါမှာ H နဲ့လို့ပြောတဲ့ခါကျရဲစခါအပြည့်မဲ့တော့သိလို့မရဘူးသူတို့ရဲစခါအပြည့်မဲ့သိလို့ချင်းခုရအဲရဲစခါကိုဒုက္ခပေးသွားလိမ့်မယ်ပေါ့နော်အဲလို့ဆိုတော့ဘေးရပါတော့ပေါ့ချုပ်ထဲမှာအေးရပါလေအိပ်ပါပဲဗျာသူတို့ချုပ်ထဲချဲပြီချုပ်ထဲအေးရရှာတယ်လို့ပြောကြတယ်ပေါ့နော်တကယ်တော့သူကလည်းပဲအတွေးခေါ်နေတယ်လို့ပြောရမှာပေါ့နော်ဒီတော့နေတယ်ဆိုတော့သွားသွားတယ်ဆိုတော့အဲကျွတ်တို့လည်းသွားဘူးတာပါပဲဖြစ်ပြီပေါ့ဗျာတော့အဲ့လိုပဲက
ကျောင်းတစ်ယောက်ကျောင်းပြည့်ပြည့်ဝေးအချင်းအိတ်ပေါ့နော်ကျောင်းတစ်ယောက်ကျောင်းမဲချင်မှုသူလဲအိတ်တိန်ကိုဝင်လိုက်ပေါ့နော်အိတ်တိန်ဝင်လိုက်ရင်အခုလိုလဲတဲပြက်ပြီပြက်အနေထားပြောလဲမဟုတ်တတ်သေးဘူးပေါ့ဗျာဟုတ်တတ်သေးဘူးဆိုတော့အိမ်ထဲကနေပြီးလက်ထပ်ပါပါပဲဗျာနော်အဲလက်ထပ်ပါပဲဆိုတော့အဲ့ဒီမှာတကယ်လို့ပါအဲ့ဒီအိမ်မဲရအောင်ဆိုအဲ့ဒီရဲ့ဘေးနားတနေရာပေါ့နော်အိတ်လိုက်ရင်လည်းပဲစစ်ပြောင်းအိတ်လည်းပါဖြစ်တယ်နော်ဆက်ပါဆက်အဲ့ဒါမှမဟုတ်လည်းပဲကြော်ရည်ရဲ့အကြားတွေအကြားတွေမှာလဲတဲတွေတို့ရာတဲတွေတို့ဆိုတာလည်းရှိတတ်တာပါပဲဗျာတော့အဲ့လိုတဲတွေအေးလိုက်ပါပေါ့တော့အဲ့လိုတွေလည်းပဲဒါဘာမှမဖြစ်ပါဘူးတော့နောက်ထပ်ကြရင်တော့ရောက်တဲ့ရက်သွားပြန်ဆက်ဆံလိုက်ရင်သူ့ပြည်ပြည်ကိုရတယ်ဗျာအဲ့ဒါပြောတာပေါ့တော့ကုလူရာတော့လူဟာလိုအပ်နေတယ်လို့ထင်လို့ရှိရပြီးကြပါတယ်လို့ဘယ်လိုမျိုးလို့ထုတ်လို့တာပါဗျာတော့အဲ့ဒါကိုပြောချင်လို့ဒီဥပဒေပုံစံပြောတာပါတော့အဲ့လိုသူမိကြီးလာလုံလေးရောက်တဲ့အခါမှာအဲ့ဒီကလူတွေကနေပြီးတော့တမျက်တည်းလို့အဲလောင်းညရှူကြတာလေးကိုတွေ့ရတော့သူသိတ်ကြီးကိုပျော်ပွေသွားတယ်ပေါ့ဗျာတော့တကယ်လို့လူကြိုပဲလူဆိုပဲတော့ရှိရတော့ဘူးเนาะသူသွားဆုံးခံတဲ့အခါလောင်းညတာတူကြတာလေးဟောမှာပြီးသူပျော်သွားတာပေါ့เนาะသူသွားတယ်ဒီတိုင်းတိုင်းသွားလိုက်တာဟုတ်ဘူးเนาะသွားလိုက်တော့တောင်ကူကတော့နည်းနည်းကျူတောင်ကူရဲ့ရေဒီတော့ကျူလိုက်တယ်ပေါ့နော်အကျိုးလိုက်ပြီးအဲ့တော့ဘူးရေတရားလည်းလွတ်လိုက်တာပေါ့နော်လွတ်လိုက်တော့လည်းသူကကိုထွက်လာအဲအဲ့လိုပေါ့ဗျာဒီမှာထွက်လာဖြူးလို့ပဲလားဒီရောက်တဲ့ဆိုတော့ကလားရွာကအဲ့နာလေအဖြူးလို့ပါလို့ဒီရေဒီရောက်ဇယဝတီလို့ဆိုတာကလားရည်တော့အရင်ကဇယဝတီကတော်ကြီးလို့ပြောတာအဲ့တော်ကြီးကိုအဲအိန္ဒိယမှာအင်္ဂလိပ်ကိုကျေးဇူးပြုတဲ့သွားလာသွားဆိုဒါလားတယောက်ပေါ့အဲ့ဒီပုဂ္ဂိုလ်ကိုအင်္ဂလိပ်ကနေသူ့ချမာသူ့ချရဲဆိုတော့အဲ့ဒီမှာတော်ကြီးရှိတယ်အဲ့ဒီတော်ကြီးတဲ့မှာကြက်ကြက်နေပါလိမ့်ဆိုင်တာပဲဒီကလူတွေခေါ်သားအဲ့မှာကြားတယ်ခင်ဗျားတို့ဒါပြေးတယ်ပေါ့ဒါအင်္ဂလိပ်ကနေပြေးလိုက်တော့အဲ့မှာကလားရွာတွေဖြစ်နေတာဟာဗျအဲ့ခုနကဇယဝတီတော်ပါဗျာကလားတွေအဲ့လိုကြားနေတာဟောရတာလေးလေးနဲ့စပ်ပြီးတဲ့ခါဟောတော့ပြောတော့ပါလားအဲ့လူနဲ့အဲ့ဒီလောက်ရောက်တဲ့ကျတော့သူကအဲ့ဒီကိုဖြတ်သွားတယ်ပါရီလည်းလမ်းပီးနေပါဦးဗျာဆက်သွားတဲ့ခါကျတော့အဲဒီအိဒီအိရှင်ကနေပြီးတော့ကလာရရတယ်ပြီးတော့ဒီငါနေကြော်သွားရင်ဟုတ်တယ်အဟောဘာကြီးတော့ပါဟုတ်ပြီလားအဲဒီတော့ဆိုလိုက်ပြီးတော့အဲ့ဒါပြင်ညာတာပြင်ညာအဲလိုက်ခေါ်သူ့အိမ်ကိုလည်းဝင်ပါအောင်အဲဒါနဲ့သူလည်းပြန်လာပြီးတော့ဝင်နေတယ်ပါပြောလဲဆိုကလားစီပဲကလားလို့ပြောတာပေါ့ပါလို့ပဲပြောတာပေါ့နော်ဒါခင်ဗျားတို့လို့သူတော်ကောင်းမှာကျွန်တော်တို့လို့သူကစောင့်ရှောက်မယ်ထင်ပါမစောင့်ရှောက်ဘူးပဲကျွန်တော်တို့ဝတရားပြတ်ပါတယ်အဲ့လိုဖြစ်တဲ့အတွက်ကြီးကြီးတောက်ချင်ပေါ့ပါဆွေတော့ချင်တာဆိုတော့ပေါ့ပါအဲ့လိုဟောတော့အကုန်လုံးကမစားချင်တယ်ညနေတော့ညနေပေါ့ဗျာကဲအဲ့လိုကိုပြည့်စုံတယ်လို့ပြောတယ်ဗျာသူကအပြာဝတ်တယ်တော့ပြောင်းဝင်လေပြောင်းဝပါတဲ့ခါတက်ကဝေးလို့ကြည့်တယ်။အဲ့လိုဆိုတော့ဒါကတော့သူတော်ကောင်းရဲ့ဝုစုံဆိုတော့သိကြတယ်ဗျာ။ဒီကနေ။ပြောလို့ဆိုတော့အယူရဲ့ဝုစုံမဟုတ်ဘူးဆိုတော့လေခွေးတွေလည်းသိတယ်ဗျာဒီလား။အဲဗတ်တလေးပါတဲ့ခါတဲ့ဘူးဆိုးပေါ့နော်။ကိုဝေးမော်လို့ရတယ်။အဲသုံးခံပဲလို့ဆိုတဲ့ခါကျဘိုးကြီးတဲ့ဘယ်အဲထီးောက်တချောင်းတော့ဝဲပြီးကျူရတော့ပါပဲ။ဘာလို့ဆိုတော့အဲဒီဝကြီးတဲ့ရွာထဲသွားသုခိုင်ကတော့ဟောတယ်ခွေးတွေလိုက်ဆက်ပါပဲပေါ့ခွေးတွေဟောက်ပါပဲပေါ့အဲ့လိုဆိုရင်အဲအဲ့ဆီတော့ဒါကိုဒုက္ခပါမှာဖြစ်ပဲပေါ့အဲ့လိုဒုက္ခဒုက္ခတွေချောင်းတာဖြစ်ချိန်ပါဖြစ်အဲဘုရားကေမှာပဲဗျာဥသတိလာတယ်ခါရတုတ်ဒီပေါ့သွားပြရဒီလောက်ပါပဲဆိုတော့လောက်မပေးတော့သူလူထက်တော့ပဲဆိုတာအဲလူထက်တာလည်းတင်းတင်းမလိုလားတာနဲ့ဒီလိုသမားပြရဒီလောက်ပေးလိုက်တယ်အဲလောက်ပေးလိုက်တဲ့ခါကျမျက်ပြတ်ကြတော့ဒီလာပြီးတော့သို့ပို့ပြီးတော့လို့ပြောတာလာဦးရတော့ဒုက္ခစားတာဒုက္ခစားတော့ဒုက္ခစားတယ်လို့ဆိုတော့မလာတော့အမေခဲရတာပေါ့အဖေဒီစွစားလည်းမလာပါလားစွစားချိန်လေးရောက်တယ်သူစွစားပြီးပြီတဲ့သူကသက်ခံခါသင်ခါတာတဲ့လူသာခုံးတို့မိုင်ခုံးသူစရာလေးပေါ့ရအဲအဲ့ဒါဒုက္ခလေးအဲ့ဒါလမ်းကျောလည်းမေးတယ်ပေါ့လေသူကပြောဘူးလေလို့သူတော့စွန်းခံတော့အဲ့လိုခွေးတွေပါလေမဟုတ်ဘူးလားဟုတ်မဟုတ်ရတဲ့ခွေးတွေဒီစက်မှမအောင်သေးတဲ့သူကအဲ့တော့ဆိုလိုတာကတော့ခွေးကလည်းပြီးတယ်ဗျာတော့ဒါပြောစင်တော့လူတို့လားလူကောင်းလားဆိုတာပေါ့နော်
အလူကောင်းရဲ့အမူအရာလည်းရှိတာဆိုတဲ့ကကြလူကောင်းလို့သိတာပေါ့နော်ခုနကလားကြီးကလည်းပဲသာသူတော်ကောင်းကြီးပဲဆိုတာသိအဲဒီသူတော်ကောင်းကြီးကိုသူတို့လိုလူကနေပြီးတော့သူတို့နားဖြတ်သွားရင်ကနေမပြုစုဘူးသူရဲ့သူတို့မှတာပဲရှိတယ်ကဲအဲ့လိုတွေကိုပြောပြီးတော့ပြုစုတာဆိုတော့ခုနလည်းအများကြီးကိုယ်ဝိနေထက်တာပေါ့နော်အဲအဲ့လိုဖြစ်တာဆိုတာနော်အဲအဲ့လိုကြီးသွားတဲ့ခါကျသူလည်းပြောတာပေါ့နော်ဒါမျိုးလို့လည်းပဲဒီနားမရောက်ခင်အများကြီးတော့လာမသိပါဘူးပြောတဲ့သူရံပေါ်နေဖမ်းပြီးရံမမို့လိုက်လို့ဒါဝင်ရံကုန်းရောက်သွားတာပေါ့ကွာနော်အဲဖမ်းပါတယ်ဖမ်းသွားပြီးတော့ကဘာကြီးကိုပို့တယ်ကဘာကြီးပို့လိုက်တော့လည်းသူဒီလိုနေနေတာပဲအဲသူလည်းစမ်းစားကြရတဲ့ကကြသွားတော့ပြင်းကျေးတာပဲသာကကဘာကြီးရလဲပေါ့ကွာနော်အဲဒီလိုပေါ့ကွာသူလိုတာကတော့အဲသူ့ဝတ်စားဟာလူယုံမာတို့ရဲ့စုပ်ပြတ်တတ်နေတဲ့လော်လီလော်လက်ဘုရားသားမဟုတ်ဘူးလို့ပြောတိကြတယ်လို့သူတို့ဆိုလိုတာပေါ့ဗျာနော်လူဟာပြုစုတတ်ပါတယ်လို့သူတို့ဆိုလိုတာပေါ့နော်အခုလည်းပဲအဖះနေပြီးကြလားသူကဝိဇ္ဇမရှိတဲ့သူဖြစ်နေပြီးရာအနဝိဇ္ဇပုဂ္ဂိုလ်အနဝိဇ္ဇပုဂ္ဂိုလ်ဆိုတော့ဘေဘာသားသုခံလဲသွားမလို့ခြင်းမူမလာခဲ့နဲ့လို့သူပြောပါလားသူမှမပြောဘူးအဲတမင်းလေးเดี๋ยวมาแล้วก็ลောင်းไล่ตาป่ะเนาะทีนี้ตะซุนจูแล้วก็เลยไปลောင်းไล่ตาแล้วหลุดตาป่ะเนาะไอ้ทีนี้ตะซุนจูเดี๋ยวมายาเลยโหยงั้นแล้วตะซุนจูเดี๋ยวมา59เองแล้วยาไปซ้าหลอกตาเออโหดป่ะเนาะตะแกกูซ้าโหนี่อ่ะเปล่าดอกเพียงปูยาราก็เลยบอกมาป่ะเนาะไอ้เสียไอ้เสียแล้วดีอยู่เว้ยนี่มาป่ะยาเนาะกูจะโจดูพี่อ่ะจี้ว่ะล่ะเปียโหเรบาปกกุยเดียวพี่อ่ะเนี่ยเจ้าอย่าโหกกัดชิมเนี่ยก็นี่ปิ๊ดไอ้ยีไปไล่โหลไอ้ตาโหดูบุคคลเนี่ยตัดปิ๊ดผัดอ่ะเออถ้าผัดไปแล้วก็จะคาได้เนี่ยนี่ขึ้นล่ะปิ๊ดไอ้พญาจิตั้วတော့มั้ยสุดแล้วคาได้ถั่วตั้วတော့ล่ะสุดเดียวแค่ถั่วตั้วปิ๊ดคาได้พญาชื่อแต่ต้ายปีก็นี่เนเน่ลัวตาลัวตาได้ขาจะว่าตุเปียนล่ะเปียนล่ะปิ๊ดพญาชื่อหนีดีแหละเสียตาสิตุเปียนยောက်ได้ขาจะญาแล้ต้ายล่ะเป็นด้วยသူတဲဖို့ရပါအိုးလုတ်တဲ့သူရဲ့အိုးတွေထားတဲ့တဲကြီးတွေကဲကျင်အဲ့လိုအိုးလုတ်တဲ့သူသွားပြောတာကတော့အိုးလုတ်တဲ့သူကအာရှင်ဘုရားရဲ့ရှေ့ကသူတော်စီတယောက်ရောက်နေပြီအဲ့ဒီသူတော်စီကခွင့်ပြုလို့ရှင်တဲပါအဲ့ဒီသူတော်စီဒီကိုခေတော်တော့လို့ပြောလိုက်တာပေါ့နော်အဲ့လိုဆိုတဲ့အကြအဲ့ဒီတဲတဲမှာရောက်နေတာကဗုဒ္ဓဗုဒ္ဓရောက်ဗုဒ္ဓလည်းကိုယ်ရထားတဲ့တဲထဲမှာသူလည်းနေနေတာပဲဗျ။အလူတွေနေတဲ့တဲမဟုတ်ဘူးတော့။မှန်ပါဗျာ။လူတွေနေတဲ့တဲမဟုတ်ဘူးလို့တဲရတော့ဒါမိုးလဲလုံပါပေါ့၊နေလဲလုံပါပေါ့တော့။ကဲဒါသူတို့လည်းပြီးတာပဲမဟုတ်လားတော့။နေပြထိုင်ပြပါခက်တယ်တော့။ဒါတဲ့အဲ့ဒီရောက်လာတဲ့ပုဂ္ဂိုလ်ကနေတော့အဲကြားဒီကိုခွင်တော့တာပေါ့တော့။ဟာဒီတဲမှာလေးပါပေါ့။အဖေကလည်းခွင်ပြလိုက်တာပေါ့။ခွင်ပြလိုက်ပြီးတော့ငြိမ့်ကြီးထိတ်ထိတ်ကလေးနဲ့တယောက်တည်းဟာသူလည်းဟိုကနားတည်းဆိုပြီးသူကလည်းမပြောကြဘူးပေါ့ကွာ။ဒါလည်းအဖန်ဒီပါတွေပြေးသွားပြီပေါ့ဗျာ။တော့ဒီလောက်ဆိုတဲ့အော်။အဲ့ဒီခါကျတော့အဲဘုရားနဲ့စကားပြောကြတာ။စကားပြောတဲ့ခါကျတော့ဘုရားကြီးကအသာဖက်လာတယ်။ဒီအကြောင်းအရာကိုကြည့်ပြီးသားဟာတော့ဘုရားပဲ။အဲ့ကျတော့ဘုရားမှန်သိပါ။ဘုလိုဘုရားမှန်ကိုဦးတည်ဘုရားပေါ့နော်။အဲ့ဒါကိုပြောချင်တာမဟုတ်ပြောချင်တာကတော့နေရဆိုင်ပြမခက်တဲ့အကြောင်းလေးပေါ့နော်ပြီးပါတယ်ပေါ့နော်ကို့ရလုံးငယ်လူမှမဟုတ်တာဆိုတဲ့အခါကျတော့ပြီးပါတယ်ဒီမှာအမြဲတမ်းကို့ပြေကိုလူမဲ့လူလည်းမဟုတ်ဘူးကို့သားကိုလူယူမဲ့လူလည်းမဟုတ်ဘူးလို့ဆိုရင်တော့ဘယ်မှာမပြေရနေပါဘူးပေါ့နော်အဲ့လိုဆိုတဲ့အခါကျတော့ညာနေနေနဲ့အသောကိုလည်းဘာမှသူပြောပြဘူးစားကြလည်းဘာမှမပြောပြဘူးဝတ်ကြလည်းဘာမှမပြောပြဘူးသုတ်ပြဲနေတာတူလို့ရှိရင်ပြီးပါပဲမဟုတ်လားလူရတော့အဲ့လိုဆိုတော့အခုလည်းပေးပါပဲဟုတ်တယ်ပါနော်အဲ့လိုပဲစုပ်ပြဲနေတဲ့တကယ်ကောင်းကောင်းဝယ်ကိုလည်းရှိတယ်နှုတ်လည်းရှိတယ်အဲမျက်နှာအနေထားလည်းရှိတယ်ဆိုဒီကူကိုကနေပြီးတော့ကိုရှိတာပေးလိုက်ပါပဲမဟုတ်လားဒါလေးဝတ်သွားတပြည့်ရဲ့ရဲ့စုပ်နေပြီဘယ်လိုကြုံမှုတယ်ဟုတ်လို့ပေါ့နော်အဲ့လိုပေါ့အဲ့သားကြီးလည်းပဲမကူရဘူးဘာလို့ဆိုတော့ तू ကအနာဝိသမင်္ဂလာနဲ့ပြည့်စုံနေတဲ့ပုံမဟုတ်လားနောက်တာမင်္ဂလာနဲ့ပြည့်စုံနေတယ်အဲ့ဒီမင်္ဂလာကမျက်စုံမင်္ဂလာဆိုတော့မျက်စုံမင်္ဂလာဆောင်ထားတဲ့သူဖြစ်ရဲ့အဲ့ဒီမင်္ဂလာရှိတဲ့သူကိုလေးစားကြပါမဟုတ်လားခင်ဗျာအလေးစားကြတဲ့အခါကျတော့စားရင်းနဲ့လည်းထောက်ပံ့ကြပါပဲဝေးရင်းနဲ့လည်းထောက်ပံ့ကြပါပဲနေရင်းနဲ့လည်းထောက်ပံ့ကြပါပဲဟုတ်တယ်ပါနော်ဥပမာတစ်ခုပဲ
နည်းနည်းပေါ်လေအောင်ပုံလေးနဲ့ပြောမယ်ဆိုရင်ကျုပ်တို့ကြီးပေါ့နော်အကျုပ်တို့ဆိုရင်ဘယ်စားမှလည်းယူမပြဘူးဘယ်ပြေးမှလည်းခါမပေါ်ဘူးဟုတ်တယ်မလားဟုတ်ဒါပေမဲ့လည်းကျုပ်တို့ကိုစားစရာတွေလည်းပဲပေးနေကြတာပဲပေါ့လားကျုပ်စရာတွေနေစရာတွေလည်းပေးနေကြတာပဲပေါ့လားသွားကြလာကြနေဆိုသွားစရာလာစရာတွေတောင်မှပေးနေကြတယ်လို့ဆိုတဲ့ကျုပ်တို့ကသူတို့ဘာပေးလို့လဲသူတို့စီကသူတို့ဘာရလို့လဲသူတို့ရဲ့ရှိတော့သူတို့ဘာယူလို့လဲဟုတ်တယ်မလားနော်အဲဒါလည်းပဲသူတို့ရဲ့အနာဝိဇ္ဇမင်္ဂလာသူတို့ကဖြစ်နေတဲ့ဆိုရဲသူတို့ကအခုကြည်ကြတာလို့ဘယ်လိုပြောရမှာပေါ့တော့အဲအဲ့လိုမျိုးလို့ဖြစ်တာဖြစ်တဲ့အတွက်အဲဒေသဖရားလည်းအဲ့တိုင်းပဲနာဝိဇ္ဇကပါလို့ဆိုတာဟိုမင်းတို့ကအနာဝိဇ္ဇဖြစ်နေပြီအဲတဲ့တဲ့သူတွေကအလုံးနဲ့ဝိဇ္ဇတွေနဲ့နေကြတာပေါ့လားအဲလူလောကကြီးတစ်ခုလုံးကဝိဇ္ဇတွေနဲ့နေကြတာဆိုဝိဇ္ဇတစ်ခုဖြုတ်တစ်ခုဖြုတ်တစ်ခုဖြုတ်နေအဲဆုံးလိုက်လို့ရှိရင်ဒီလိုပဲနောက်ကလူတွေဖြစ်လာတယ်။နောက်ကလူတွေဖြစ်လာရင်တလောကလုံးကြီးချတ်သွားလိမ့်မယ်။ဝိညာဉ်ကြတယ်ဆိုတာလည်းမရှိဘူး။တကယ်ကိုတားကြီးချတ်သာသွားတဲ့သူဆိုတာလည်းမရှိဘူး။ဘယ်တော့ဩဇာအာဏာကြီးနဲ့အုပ်ချုပ်နေတဲ့သူဆိုတာလည်းမရှိဘူး။ရင်းပြပြပြီးအုပ်ချုပ်ခံရတဲ့သူလည်းမရှိဘူး။ဖြစ်လိမ့်မယ်ပေါ့ဒါနော်။အဲ့ဒီလူကြီးရဲ့ဒါတရားဟောတွတ်ခဲ့တာဗျာနော်။ကဲမြားတော့သွားပြီလေသူဟောပြောတာပေါ့နော်။အဲဒီမှာပြောချင်တာကတော့လည်းမရောက်ဘူးနော်။ပြောဘူးလို့ဆိုတာပြောချင်တာကတော့ခုနကိလေသာတွေပေါ့နော်ကံနေရနေပြီးကံရဲ့အမျိုးမျိုးဖြစ်ပုံတွေလည်းပြောရမယ်အဲဘုဇီကဟုတ်တယ်နော်ပြောမစင်တော့မိစ္ဆာဝါစာဆိုတော့မိစ္ဆာဝါစာကလည်းအကုသိုလ်မိစ္ဆာဝါစာတစ်မျိုးသာဘကုသိုလ်မိစ္ဆာဝါစာတစ်မျိုးဒီဘကုသိုလ်မိစ္ဆာဝါစာအိဘကုသိုလ်မိစ္ဆာဝါစာတစ်မျိုးတည်းပါဘာသာတွေလည်းအမျိုးမျိုးဖြစ်ပေါ့လားအဲတခါကမဏလည်းဒီတိုင်းပဲနော်အဒီလိုဖြစ်တဲ့ဟာလည်းဒီတိုင်းပဲဒါရဲသူ့ရဲ့မျက်နှာကျော်တင်းပုံအနေအားကအကုသိုလ်ဖြစ်တဲ့မျက်နှာကျော်တင်းတာလားဒါမှအကုသိုလ်ဖြစ်တဲ့မျက်နှာကျော်တင်းတာလားဟုတ်ပါတော့ပြောပြောရှိပါကဲဒီကနေ့တည်ပြီးဆိုတော့မှလည်းဒီကနေ့ဖြစ်ဖို့ရအကြောင်းနေဘယ်လိုပဲလို့ဖြစ်လာတယ်ဆိုတာသူရဲ့တစ်ခုချင်းကျွတ်တယ်ပြောကြဖို့လိုတာမဟုတ်လားဗျာအဲအဲ့ဒီစီတော့ကျွတ်လို့ဒီပြင်မရောက်တော့ဘူးလို့ပြောကြတယ်ဒါအဲ့ဒါဒီနေ့ကတော့ဒီတိုင်းလေးလုပ်လိုက်တာလို့ပဲပြောမှာပေါ့ဗျာကဲလော့ဒီမန်ဒီကိုချော်ဗျာဒါလေးပဲဝတ်တာနဲ့ကြားရတယ်ဝတ်တာလည်းသိပါတယ်ဟဲ့ဘာလို့သုံးချိန်ကောက်ပြီးတော့ဒီလိုပြတာတော့သာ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 ပတ်ပေါ့ Sorry နေကောင်း